ကျေဝဗနာခဏစတင်ပို့လို့တယ်အစီအစဉ်နဲ့ဝဗနာခဏချိန်တွင်တင်နန်းအနန်လင်းတင်နန်းသားဆရာဆရာမများအနေဖြင့်တင်နန်းကြီးဒစ္စကောက်ဖြင့်တင်နန်းအနန်နိုင်မှာကြောင်းအတိပေးခြင်းများခြင်းအခမ်းအနားအစီအစဉ်3ဂက်စပီကာတီချေတန်နာမှဆွေးနွေးပို့ချခြင်းအခမ်းအနားအစီအစဉ်4အမတ်တရဓာတ်ပုံရိုက်ကူးခြင်းအခမ်းအနားအစီအစဉ်5တက်ရောက်လာသောတင်နန်းသားဆရာဆရာမများမှာဝဗနာနှင့်ပတ်သက်၍သိရှိလိုသည့်များကိုမေးမြန်းခြင်းအခမ်းအနားအစီအစဉ်6ဝဗနာခမ်းနားပြီးမြောက်ကြောင်းကြေညာခြင်းတို့ပဲဖြစ်ပါလေရှင်။တို့ဖြစ်ပါ၍အခမ်းအနားအစီအစဉ်တည်းအရာဝဗနာခမ်းနားစတင်ဖွင့်လှစ်ကြောင်းကြေညာအပ်ပါလေရှင်။ဆက်လက်၍အခမ်းအနားအစီအစဉ်နှင့်အရာဝဗနာခမ်းနားချိန်တွင်တင်နန်းအနန်နှင့်တင်နန်းသားဆရာဆရာမများအနေဖြင့်တင်နန်းကြီးဒစ္စကောက်ဖြင့်တင်နန်းအနန်နိုင်မှာကြောင်းအသိပေးကြေညာအပ်ပါလေရှင်။ကနအစီအစဉ်3ရာသင်ခန်းစာများဆွေးနွေးပို့ချပြပါရန်ဂက်စပီကာတီချေတန်နာအားဖိတ်ခေါ်အပ်ပါတယ်ရှင်ကျေးဇူးအားလုံးမင်္ဂလာပါချက်တနာတန်ကောင်းကောင်းကြားရလားမသိဘူးနော်ကရြားရပါပတါယ်မယ်နော်ဟုတ်ကဲ့ပါဟုတ်ကျေပးဇူါးအားလုံးတွေ့ရဝမ်းသာပါတယ်လို့ကျမနာမည်ကတော့ချက်တနာလို့ခေါ်ပါတယ်ချက်တနာဒီတရက်နှစ်ရက်မှပေါ့နော်နည်းနည်းလေးဒီဘက်မှာရာသီကဟိုပူတာနေရုတ်တရက်အေးသွားတော့လေလေတောင်းလေးနည်းနည်းဟိုနာနေလို့အတန်လေးတကယ်လို့အဆင်မပြေတာရှိရင်လည်းနားလည်ပြီးပါနော်ကြိုးစားပြီးတော့ပြပြတတ်တတ်ဖြစ်အောင်ပြောပါမယ်လို့ပြောနေနေချောင်းနေပါရေဆိုရဲဆိုရင်လည်းသိခံပြီးပါလို့ဟုတ်ကဲ့ပါအဲ့တော့အခြေတနာကအရင်ဆုံးကိုကိုကိုမိတ်ဆက်ခွင့်ပြုပြရစေဒီချေရုံးနဲ့ส่งบุญแล้วส่งบุญมั้ยไม่ส่งบุญแล้วไม่ส่งบุญสรุปเลยเนาะส่วนเจตนากูก็ไม่เสร็จไล่ไปมั้ยเจตนาก็ที่มายี้ท่าดูเลยป่ะเนาะเมตนาซูบานามเองก็ที่เจตนาโลเว้ยตีจาบาได้เจตนาก็รอที่หมู่โจสยามโลกเร็วป่ะเนาะ2000ဒီရှိခုနလောက်ကနေပြီးတော့ဆ ्याम မမူโจဆ ्याम မလောကတွေကိုစပြီးတော့ဝင်ရောက်လာတာပါအာမူโจဆ ्याम မလောက်တက်ကတော့2008ကနေပြီးတော့ဒီ2022အထိကတော့မူโจလောကတွေမှာပဲနေခဲ့တာပေါ့နော်မူโจဆ ्याम မလေးဘဝနေပြီးတော့အတမိုင်ဆ ्याम မအတမိုင်ဆ ्याम မနေဒီအကြောင်းမှာ supervisor principal အထိအလုပ်လုပ်ခိုင်းခဲ့တယ်ပေါ့နော်အခုလောလောဆယ်2022ကုန်ပိုင်းလောက်မှာတော့ဂျေတနာဒီဘက်ဂျပန်နိုင်ငံဘက်ကိုပြောင်းလာပြီးတော့ဒီဘက်မှာတော့ဂျေတနာမူโจဆ ्याम မအနေနဲ့တော့မဟုတ်တော့ပါဘူးဒီ young learners ကလေးလေးတွေကို English language teachers အနေနဲ့အင်္ဂလိပ်စာသင်ကြားပေးနေတဲ့ဆရာမတယောက်အနေနဲ့အလုပ်လုပ်ကိုင်နေပါတယ်။အထူးသဖြင့်ကတော့ Jetna ဒီ Jolly Phonics နဲ့ Jolly Grammar ကိုအဓိကထားပြီးတော့သင်ကြားပေးနေတာပေါ့နော်ဒီဘက်ကကလေးလေးကိုဒီဘက်ကအကြောင်းပြုမှာပါ။ Jetna ကမူโจဆ ्याम မလုပ်တယ်ဆိုတော့မူโจကျောင်းလေးနှစ်ကျောင်းလဲတငယ်ချင်းနေအမရီနဲ့ပေါင်းပြီးတော့ကျောင်းလေးနှစ်ကျောင်းလဲဖွင့်ထားပါတယ်။တစ်ကျောင်းကတော့မင်းပူပတ်မှာပါ Jetna တို့ဖွင့်ထားတာ9နှစ်ကျော်လောက်ရှိပါပြီ။အဲနောက်ထပ်ကျောင်းလေးကတော့ဒီ heavy song for children ဆိုတာကတော့မန္တလေးရအကြောင်းခွဲလေးပါဖွင့်ထားတာတော့တစ်နှစ်ကျော်ပဲရှိပါသေးတယ်။အာဂျေတနာရဲ့ပညာရေးချင်း background ကိုပြောရမယ်ဆိုရင်တော့ဂျေတနာကဒီတကုံ University ကပေးတဲ့ BA English နဲ့ပွဲရထားတာပါ။အာဒီ trainer လုပ်ဖို့အတွက်ဆိုရင်တော့ဂျေတနာက International Labour Organization ILO ကပေးထားတဲ့ trainer license ကိုဂျေတနာ2019လောက်ထဲကယူပြီးတော့2019ထဲကနေပြီးတော့ training တွေပေးလာတာအခုတည်းတည်းပဲပေါ့နော်။တခြားပွဲအနေနဲ့ပြောရမယ်ဆိုမရင်ရတော့လားဂျေတနာ Diploma in TESOL ကို SDI University ကနေယူထားပါတယ်။တခြားကလေးနဲ့ပတ်သက်တဲ့ Diploma in ACD Diploma in high psychology ဒီလိုပွဲလေးနဲ့ Jetna ယူထားပါတယ်ပေါ့เนาะ Jetna ကဒီ UK ကပေးထားတဲ့ Jolly Phonics နဲ့ Jolly Grammar certificate ကိုလည်းရရှိထားတဲ့သူတယောက်ဖြစ်ပါတယ် Museum Movement သင်တန်းတွေတခြားသင်တန်းတွေတော့အများကြီးပေါ့เนาะ Jetna တက်ရောက်ထားပါတယ်အာနောက်ထပ်အရေးကြီးတဲ့ဟာတခုပေါ့เนาะ Jetna ကိုကြည့်လိုက်ရင် Jetna ငငယ်လေးလို့ထင်ရပါတယ်ကျွန်မအသက်36နှစ်ရှိပါပြီပေါ့เนาะအသက်လေးပါမိတ်ဆက်ပေးပါရစေဒီလိုမျက်နှာလေးကိုကြည့်ပါငငယ်လေးလို့ထင်ထင်သွားလို့ပါပေါ့เนาะအဲ့တော့ဆ ्याम မငငယ်လေးနဲ့2008တည်းကဆ ्याम မလုပ်နေရဆုံးသူအသက်ကဘယ်လောက်လောက်ရှိပြီလဲဆိုပြီးတော့ထင်မှာပေါ့နော်အဲ့တော့အသက်လေးလဲထည့်ပြီးတော့ပြောလိုက်ပါတယ်ကြီးညာလိုက်တာပေါ့နော် apply ပါပေါ့ဟုတ်ကဲ့ပါကျတော့အိမ်ငိုင်နေမှာဆိုလို့ပါဟုတ်ကဲ့ပါအဲ့တော့ဒီနေ့ကတော့ကျွန်တော်တို့ဒီနေ့တင်တဲ့ဒီနေ့တင်တဲ့လေးဒီနေ့ webinar လေးမှာကဘာတွေပြောကြမှာလဲဘာအကြောင်းပြောမှာထင်လို့ဒီနေ့ webinar ကိုတက်တာလဲကျေနပ်နည်းနည်းလေးမေးလိုက်ပါဦးမယ်ဘာ topic ပြောမှာလဲဘာ topic ကိုနားထောင်ကျင်လို့ဒီနေ့ webinar လာတာလဲပေါ့နော်ချက်ဘောက်စ်ကနေစာလေးပို့လို့ရပါတယ်အတန်ဖွင့်လို့မရဘူးဆိုရင်
ကောင်းစင် phonics ဟုတ်ပြီ phonics ဟုတ်ပြီ jolly phonics preschool ကောင်းစင်နှစ်ခုထွက်နေတယ် preschool ကဘာလဲ teacher kk teacher phu phu တော့ preschool ဟုတ်ပြီ preschool ထွက်တဲ့သူတွေလည်းရှိတယ် jolly phonics ထွက်တဲ့သူတွေလည်းရှိတယ်ဟုတ်ပြီ games ထွက်တဲ့သူတွေလည်းရှိတယ် about phonics phonics ထွက်တဲ့သူတွေလည်းရှိတယ်မနေ့ပြန်ကြရင်ရောလာတက်အောင်ပါလားမနေ့ပြန် webinar ကိုလာတက်အောင်ပါလားနက်ဖြန်ပေါ်ပင်လာလေးလာတက်မယ်ဆို race and reaction ထောင်ပေးပါနက်ဖြန်လည်းနှစ်ခုရှိရပါဘူးစေတနာဒီနေ့ရမနက်ဖြန်ရင်နှစ်ခုပါဟုတ်နက်ဖြန်လည်းလာတက်မယ်နော်ဟုတ်ကဲ့ပါနက်ဖြန်လည်းတက်မယ်ဟုတ်တယ်ဟုတ် internet အဆင်ပြေမယ်ဆိုတက်ပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့အာဟုတ်ကဲ့ဒီနေ့ကစေတနာတို့ teaching agency ကကြေညာထားပေးထားတာလေးက yes ဟုတ်ကဲ့ပါ JKK teaching agency ကကြေညာထားတဲ့ဟာလေးကဘာလေးကြေညာထားရလဲဆိုတော့ classroom games and activities ကိုကြေညာထားတယ်လို့ပြောပါတယ်အဲ့တော့ဒီနေ့ကစေတနာက games and activities ကိုသွားလိုက်ပါမယ်နောက်ပြန်ကြရင်စေတနာက jolly bonus လေးကိုသွားပေးပါမယ်နော်အဲ့တော့ဒီနေ့က games အကြောင်းပြောမှာပါ teacher တို့ဒီနေ့တက်jolly bonus ကိုဒီနေ့လို့ထင်တယ်ထင်ခဲ့တယ်ဆိုရင်လည်းအနက်ပြန်လေးပေါ့เนาะတက်ပေးပါအောင်လို့ကြေညာအနက်ပြန်ကိုခေါ်လိုက်အောင်မယ်ဒီနေ့ကြေညာက games အကြောင်းလေးဒီချင်းချင်းစီကပြောခိုင်းထားပါတယ်အဲ့တော့ကြေညာကဒီ classroom games and activities လေးတွေပေါ့เนาะအဲ့တော့ကလေးလေးတွေကိုကျောင်းမှာဘာကြောင့်ဒီ games လေးတွေကိုထည့်ပြီးတော့သုံးတာလေးပေါ့เนาะဒီဟာလေးကိုပြောပြသွားမှာဖြစ်ပါတယ်ကျမတို့ games တွေတော့ထည့်ထည့်ပြီးတော့သုံးကြတယ်ပေါ့เนาะဘာကြောင့်သုံးကြတာလဲပေါ့ကလေးတွေကိုပျော်အောင်လို့လားပေါ့ဒီကောင်တွေចောင်းပျော်ပြီးတော့ចောင်းကိုပဲလာခြင်းအောင်လို့လားပေါ့เนาะပြောစရာကြီးအများကြီးရှိတယ်အဲ့တော့ teacher တို့ကရောဘာကြောင့်ထည့်ပြီးတော့သုံးတယ်လို့ထင်မလဲခုနလိုမျိုးပဲ chat box ကနေចេតនាကိုសាលីတွေពို့ជីបအောင်ဘာကြောင့်ចောင်းမှာ preschool ပေါ့เนาะមូជូចောင်းမှာ games တွေ activities တွေကိုကျမတို့ထည့်ကြရတယ်ကျောင်းလာခြင်းအောင်လို့နောက်နေ့ဆိုရင်ကျောင်းမှာ game တွေကစားရဲဆိုပြီးတော့ကျောင်းလာခြင်းအောင်လို့လားအဲမငူအောင်လို့လားပေါ့နော်ပျော်အောင်လို့လားပေါ့နော်ဘာကြောင့်ထည့်တယ်လို့ထင်လဲပြောကြည့်ပါအောင်ပြောပြီးသားရင်တော့ခြေတနာအပြည့်ပေးမယ်ပေါ့နော်ခြေတို့ပြောတဲ့ဟာလေးကိုလည်းသိကြလို့ပါမမီရလွယ်အောင်သင်ငန်းစာပေါင်းမြောက်အောင်ဟုတ်တယ်ဟုတ်တယ်စိတ်ပျော်ရှင်လန်းစန်းစေဖို့စားကြရတာမျိုးမဟုတ်ဘဲနဲ့စားရရသွားစေဖို့သင်ကြားရေးမှာမင်းကြီးငွေအောင် okay another kind of teaching ဟုတ်ကဲ့ပါဟုတ်တယ်နော်ဟုတ်တယ်ချေအရန်တော့ပါတယ်အဲဆိုရင်ခြေတနာတို့ကဒီမူဂျိုကလေးလေးတွေကိုစာသင်ကြတဲ့အခါမှာဆိုရင်ဆရာမတွေကသူတို့ဗတ်စုံဖွင့်ပြောတိုးတက်အောင်သင်ပေးရတာနော်ဟုတ်တယ်မလားဘတ်ဆောင်ဖွင့်ပြိုးတိုးတက်အောင်လေအဲ့တော့အဲ့ဒီဘတ်ဆောင်ဖွင့်ပြိုးတိုးတက်ဖို့အတွက်ကဏ္ဍတွေဟာအများကြီးရှိတာဘာကဏ္ဍတွေလဲဆိုတော့ဒီမှာရေးထားတယ်လို့မျိုးကဏ္ဍတွေပေါ့နော် P ရယ် C ရယ် U ရယ် S ရယ် E ရယ် M ရယ် C ရယ် C ရယ်ပေါ့နော်အဲ့တော့ဘာလေးလဲ P C U S E M C C ဒီဟာဘယ်နှခုတော့ရှိရလဲ P C U S E M C C ရှစ်ခုရှိအဲ့ဒီကဏ္ဍရှိခုပေါ်တော့အဲ့ဒီအားတွေအကုန်လုံးဖွင့်ပြိုးထုတ်တတ်ဖို့အတွက်မူကြိုးချောင်းကိုယောက်လာရင်ချက်တနာတို့ကလုတ်ပေးရတယ်အဲ့တော့ဒီလိုအရာတွေထုတ်တတ်ဖို့အထဲမှာဆိုရင်ဘာတွေပါလဲဆိုတော့ physical ဘိုင်းပါ physical ဘိုင်းပါတယ်အဲ့တော့ physical ဆိုရင်ကိုခါရတယ်လေခန္ဓာကိုယ်ဘိုင်းတွေကြွက်သားတွေကြီးမားလာဖို့အတွက် communication ဘိုင်း communication လုပ်ရဖို့အတွက်စကားတွေပြောစေခြင်းနဲ့ language တွေထုတ်တတ်လာစေခြင်းနဲ့ဟုတ်တယ်မလားပြီးတော့နောက်တစ်ခု understanding သူပြောကိုပြောသူများပြောတာကိုလည်းနားလည်မယ်ကိုပြောတာကိုလည်းသူများနားလည်ဖို့အတွက်ကြေညာလို့လုပ်ပေးရတယ်ကျင့်ပေးရတယ်နောက်တစ်ခုက social အရန်အရေးကြီးတယ်ငယ်ငယ်လေးတည်းက social မကောင်းလို့ကြီးလာရင်ဘာဖြစ်လဲဘသူနဲ့မှမထည့်တဲ့သူဖြစ်သွားပါဘောနော်သူနဲ့မှလည်းမတွေ့ဘာမှလည်းလုပ်လို့မရဘူးဘောနော်တယောက်တည်းဖြစ်မယ်နောက်တစ်ခုက emotional emotional ဘာအရန်အရေးကြီးတယ်ဟုတ်တယ်နော်အခုခေတ်ဆိုပို့ဆိုပါတယ်ကိစ္စတွေကအရန်လို့လေတို့ emotional ဖြစ်ဖို့အရန်လွယ်တဲ့ကိစ္စတွေပျော်ပျော်လိုက်တယ်ခဏနေလဲ
စိတ်ကကြသွားပြန်ဟိုခဏနေလဲဝုန်းဆိုစိတ်ကတက်သွားပြန်ဟိုဘောနော်ဒေါသတွေထွက်လာအဆုံဖြစ်နေရအဲ့လို emotion တွေကိုကောကလေးတွေဘယ်လိုမျိုးထိန်ချုပ်ကြမလဲဒီလိုဟာမျိုးတွေကိုသူတို့ရဲ့ emotional တွေသူတို့ကိုသိဖို့ထိန်းနိုင်ဖို့တဲ့ကျွန်တော်တို့သင်ပေးရတယ်နောက်ထပ်လူပေါင်းလောကမှာအရေးကြီးတဲ့နောက်တစ်ခုကကျတော့ moral ပေါ့နော် moral ဆိုတော့ကျွန်တော်တို့စာရိတ္တနဲ့သက်ဆိုင်တဲ့အကြောင်းရတယ်ကျင့်ဝတ်ကောင်းနေဖို့နော်ဒါလည်းလောက်ဆောင်ပေးရတဲ့မူတို့မှာနောက်တစ်ခုကကျတော့ creativity ပိုင်းပေါ့နော်တခုခုကိုကျေနပ်တို့တီထွင်မယ်အာအစ်အစ်တွေလောက်ကြဖို့အတွက် creativity ပိုင်းနောက်ဆုံးအရေးကြီးတဲ့ဟာတခုကတော့ caring for self ပါကိုကိုကိုဂရုစိုက်တတ်ဖို့ဒီလိုအပိုင်းနေအများကြီးကိုကျေနပ်တို့ကအစုံဖွင့်ပြိုးတိုးတက်သွားအောင်ကျင့်ပေးရတာအဲ့တော့ဒီ physical ပိုင်းနေတိုးတက်သွားဖို့အတွက်ဆိုရင်စာရင်ထိုင်သင်နေလို့ရလားစာရီထိုင်တဲ့နေလို့မရဘူးเนาะစာရီထိုင်တဲ့နေဘာဖြစ်မလဲထိုင်မဲထိုင်နေမဲစာအုပ်တွေနေပဲចេតនាတို့ရေးနေကြမှာပေါ့เนาะအဲ့တော့ဒီလိုမျိုးမထိုင်နေပဲねကြွက်သားလေးတွေတက်မလာဖို့အတွက်ចេតនាတို့ကဒီကြွက်သားတွေတက်မလာတဲ့ games တွေကစားပေးရတယ်အဲ့တော့ communication တွေဖြစ်လာဖို့အတွက်သူတို့တွေဘာလို့ရလဲတခြားတဲ့ငယ်ချင်းတွေနဲ့ဆရာမတွေနဲ့အပြန်အလှန်တွေစကားတွေပြော communicate တွေလုပ်ဖို့အတွက်လုပ်ပေးရတယ်เนาะ social တွေကောင်းလာဖို့အတွက် emotional တွေကောင်းလာဖို့အတွက်ဒီလိုဟာတွေကောင်းအဆုံတိုးတက်လာဖို့အတွက်ကျေနပ်တို့ကလေ့ကျင့်ပေးရတာဖြစ်ပါတယ်အဲ့လိုဟာတွေအကုန်လုံးကို cover ဖြစ်နေဖို့အတွက်ဆိုရင်เนาะကျေနပ်တို့ဘာလို့ကလဲဆိုတော့ games လေးတွေ activities လေးတွေကအထူးရောက်ဆုံးဖြစ်ပါတယ်เนาะအဲ့တော့ဒီ games လေးကစားလိုက်ခြင်းအပြင် activities လေးလုပ်လိုက်ခြင်းအပြင်ခုနကပြောတဲ့အပိုင်းလေးတွေကိုအများကြီး cover ဖြစ်သွားစေပါတယ်အဲ့တော့ခြေထားတို့ကဆက်ပြီးတော့သွားလိုက်ပါမယ်ဟုတ်ပြီအဲ့တော့ games တွေ activities တွေကစားပြီးဆိုရင်ကလေးတွေအတွက် preschool teaching မှာ games and activities ကအရန်ကိုအရေးကြီးတဲ့အခမ်းကဏ္ဍကပါပါတယ်ခုနကပြောထားတဲ့ဟာတွေတိုးတက်လာဖို့လဲလိုအပ်တယ်ခုနက teacher တို့ပြောသလိုမျိုးကစားရင်းကနေ စတင်တာမငြင်းငွေ့သွားအောင်အဲ့တော့ learning through play ပါဒီလိုကစားခြင်းကနေစတင်ခြင်းဖြစ်မြောက်သွားခြင်းအပြင်သူတို့တွေက letters တွေကိုလည်းကျေနပ်တို့ game တွေကစားပြီးတော့သင်ပေးလို့ရတယ် numbers တွေကိုလည်း game တွေကစားပြီးတော့သင်ပေးလို့ရတယ် shapes တွေ patterns တွေတခြားသောအကြောင်းအရာတွေကိုကျေနပ်တို့ fun နဲ့ engaging ဖြစ်တဲ့နည်းလမ်းတွေနဲ့သူတို့ကိုသင်ပေးလို့ရပါတယ်အဲ့ဒါကြောင့်မလို့ဒီ games တွေ activity တွေကိုစတင်ခန်းထဲမှာထည့်ရခြင်းဖြစ်ပါတယ်ဒုတိယတစ်ခုကကြတော့သူတို့ social တွေ emotional တွေခုနကပြောတဲ့ဒီကျွန်တော်တို့ PCUSA MCC 6ခုထဲမှာဆိုရင် social တွေ emotional တွေပါတယ်เนาะဟုတ်လားမသိဘူးခုနကစေတနာပြခဲ့တယ်မှာအဲ့တော့ဒီအကြောင်းအရာတွေပါတယ်ဆိုတော့သူတို့တွေကဒီ game လေးတွေကစားခြင်းအပြင်ပေါ့เนาะတခြားတငယ်ချင်းတွေနဲ့အတူကစားရတယ် cooperate လုပ်ရတယ်တခြားသူတွေနဲ့သူ့လက်ကိုယ့်လက်ဆောင်ရတယ် sharing တွေလုပ်ကြရတယ်အဲ့လိုတွေလုပ်လိုက်ခြင်းအပြင်သူတို့ဘာပိုကောင်းလာလဲတခြားသူနဲ့သူတို့ cooperate လုပ်ရတယ်အတူတူပူးပေါင်းပြီးတော့ကစားကြရတာဖြစ်တဲ့အတွက် social တွေကောင်းလာတယ်ပြီးရင်သူ့လည်းကိုယ်လည်းဆောင်ရတယ်ပြီးရင်ကစားကြတဲ့အချိန်မှာဆိုရင်လည်းဟိုနိုင်နာတွေရှုံးနာတွေအိုးအဲ့လို emotional တွေလေ emotion တွေအများကြီးဖြစ်လာတယ်အဲ့ဒီအချိန်မှာဆိုရင်လည်းသူတို့ရဲ့ emotion တွေကိုသူတို့ထိန်းရတယ် manage လုပ်ရတယ်တခါတလေကြရင်ကစားနေနေလေရှုံးသွားတဲ့ခါမျိုးတွေကြုံမှုမှာပေါ့လူကြီးတွေတောင်မှတခါတလေကြရင်လေကစားနေနေမှတစ်ခုကိုလက်မခံနိုင်တာမျိုးတွေလည်းရှိတယ်အဲ့တော့မူတို့ကလေးလေးမှလည်းရှိပါတယ်အဲ့တော့သူတို့မှကစားနေနေသူတို့အဖွဲ့ကသူများနဲ့နည်းနည်းလေးနောက်ကျသွားတာမျိုးအဲ့ဒီမှာဆိုရင်သူတို့နည်းနည်းလေးဘာဖြစ်လဲစိတ်တက်ကြတာမျိုးတွေအဲ့ဒီအချိန်မှဆိုရင်ဘလို့နိုင်အောင်ပြန်ကစားလိုက်မလဲစိတ်တက်ကြစရာမလိုဘူးဆိုတဲ့ emotion အပိုင်းနေသူတို့ manage လုပ်နိုင်မှုအတွက်ခြေနားမှာ game နေရာနေတစ်ဆင့်သွားပါတယ်နောက်ထပ်တစ်ခုကတော့ communication နဲ့ language ပါအဲ့တော့ game တွေကစားကြပြီဆိုမှသာလဲသူတို့စကားတွေများများပြောဖို့အတွက်အခွင့်အလန်းနေကြတာပါ teacher တို့စာတွေထိုင်သင်နေတဲ့ခါကျရင်ဘသူကအများဆုံးစကားပြောတာလဲဆရာမကအများဆုံးပြောတာလားကလေးတွေကအများဆုံးပြောတာလားပြောကြည့်ပါဦး chat box ကနေစာလေးတွေပို့ကြည့်ပါဦးစာသင်နေတဲ့အချိန်မှာဆိုရင်
စကားကဆရာမကအများဆုံးပြောရလားကလေးတွေကအများဆုံးပြောရလားဆရာမအများဆုံးပြောတာပါဆရာမအများဆုံးပြောတာနော်ဟုတ်တယ်ဆရာမကပဲအများဆုံးပြောတာကျေးဇူးတင်ပါတယ်ဟုတ်တယ်အဲ့တော့ဆရာမကပဲပြောနေတယ်ဆိုရင်သူတို့ communication တိုးတက်လာပါဦးမလားမရဘူးနော်ဟုတ်တယ်မလားအဲ့တော့သူတို့ရဲ့ဒီ communication ဘိုင်းနေ language တွေတိုးတက်လာဖို့အတွက်ကသူတို့ကိုစကားပြောဖို့အချိန်တော့ပေးရမှာပဲစကားပြောဖို့အချိန်ကဘယ်လိုမျိုးလေးပေးမှာလဲကစားခြင်းနဲ့ပေးလိုက်မှာပေါ့ချင်တနာတို့နော်ပေးကစားလိုက်မှာပေါ့ပေးကစားလိုက်မှာဒါလင်းသူတို့လွတ်လွတ်လပ်လပ်နဲ့ပြောစရာရှိတဲ့ဟာတွေပြောလို့ရမယ်စကားတွေပြောကြပြီးဟေ့ဆိုရင်သူတို့ဆရာမတွေကနေတစ်ဆင့်တငယ်ချင်းတွေကနေတစ်ဆင့်သူတို့တည်တည်တိထိုက်တဲ့ vocabularies တွေ sentence structures တွေ child language skill တွေကောင်းကောင်းမွန်မွန်နဲ့ရလာမှာဖြစ်တယ်အဲ့တော့ကိန်းကစားတဲ့အချိန်မှမဟုတ်ဘူးတိကျတနာတို့မူဂျိုတွေမှာမူဂျိုကျောင်းတွေမှာဆိုရင်တိကျတနာတို့ story telling day ပြီးရင် story ပြောပြီးသွားရင်လုပ်ရတဲ့ role plays တွေ dramatizing activities တွေဒီလိုဟာမျိုးလေးတွေထည့်လိုက်ခြင်းအပြင်ကလေးလေးတွေကသူတို့ရဲ့ language skill တွေ communication skill တွေတိုးတက်လာဖို့အတွက်အထောက်အကူဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ဘနာကပြောခဲ့တဲ့ကျမတို့ကလေးတွေရဲ့ဘဝမှာအရေးနောက်ထပ်ပါတဲ့အရာတစ်ခုဖွံ့ဖြိုးတိုးတက်ဖို့အတွက်လေ့ကျင့်ပေးရတဲ့အရာတစ်ခုက physical developments ပါ။အဲ့တော့သူတို့ရဲ့ဒီ physical ဘိုင်းကိုယ်ကာယဒီခန္ဓာကိုယ်တွေကြီးထွားဖွံ့ဖြိုးလာဖို့အတွက်ဆိုရင်နှစ်ပိုင်းရှိပါတယ်။အကြီးစားကြွက်သားတွေရဲ့အသေးစားကြွက်သားတွေရဲ့နှစ်ခုရှိပါတယ်။အဲ့တော့အကြီးစားကြွက်သားတွေတန်မာနေမှသာလဲကျမတို့လန်ကောင်းကောင်းရှောင်းနိုင်မယ်ပြေးနိုင်မယ်တခြားသူတွေလိုစပိန်စီးနိုင်မယ်ခုံနိုင်မယ်ပေါက်နိုင်မယ်เนาะဒီလိုဟာတွေအကုန်လုံးလုပ်နိုင်မှာအကြီးစားကြွက်သားတွေပဲအရေးကြီးတာလားခုံပေါက်နိုင်မှုတွေလမ်းလျှောက်နိုင်မှုတွေတွေမယ်မဟုတ်ဘူးအသေးစားကြွက်သားလေးတွေသူတို့ရဲ့ fine motor stage တွေလည်းတိုးတက်ဖို့အတွက်လိုအပ်ပါတယ်ဒီ small motor skill လေးတွေမတန်မာဘူးဆိုရင်ဘာဖြစ်ပြီလဲခဲတံကင်ဖို့အတွက်အစင်မပြေနိုင်တော့ဘူးခဲတံတွေကောင်းကောင်းမကင်နိုင်ဘူးပစ္စည်းတွေကောင်းကောင်းမကင်နိုင်ရင်သူတို့စာရေးဖို့အတွက်အစင်ပြေမှာမဟုတ်ဘူးလက်ချောင်းလေးတွေနာနေလိမ့်မယ်ကောင်းကောင်းမကင်နိုင်ဘူးကောင်းကောင်းမဆုံးနိုင်ဘူးခဲတံကအယောင်မထွက်နေဘူးမမမမလေးတွေပဲရေးနိုင်နေမယ်ပေါ့နော်အဲ့ဒါကြောင့်ဒီ overall ဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုချက်တာက games တွေအများကြီးကစားပေးရတယ်အသေးစားကြွက်သားတွေရောအကြီးစားကြွက်သားတွေရောတန်ပါလာဖို့အတွက်လှုံ့ဆော်ပေးရပါတယ်အရေးကြီးတယ်နော်အဲ့တော့မူတို့ဆရာမဖြစ်ရတာမလွယ်ပါဘူးတချို့တွေကလေမူတို့ဆရာမဆိုရင်အရင်ကပေါ့နော်ကျန်တာတို့မူတို့ဆရာမဆလုပ်တဲ့ခေတ်တုန်းကဆိုရင်မူတို့ဆရာမလေးလို့ပြောလိုက်ရင်ဘာထင်လဲဆိုတော့မူတို့ဆရာမတွေကကလေးပဲထင်ရတယ်လို့ထင်တာပေါ့နော်မင်းတို့မူတို့เจ้าမှာအစာတင်ရလို့လားကွာဆိုပြီးတော့အမျိုးတွေကအများနဲ့မေးတာပေါ့မူတို့ဆရာမလို့ပြောလိုက်ဟင်းကလေးထင်ရတယ်ပေါ့ဆိုပြီးတော့ပဲပြောတယ်ပေါ့နော်အထင်ကြီးကြတော့ဒါပေမဲ့မူတို့ဆရာမရဲ့လောက်ရတဲ့အပိုင်းတွေကကလေးလေးတွေရဲ့ပထမဦးဆုံးအကြောင်းကိုရောက်လာတဲ့အချိန်မှာချက်တနာတို့လက်ထဲကိုရောက်လာတဲ့အချိန်မှာလှုပ်ပေးရတဲ့အပိုင်းတွေအရေးအကြီးဆုံးအပိုင်းတွေကိုကင်တွယ်ရတဲ့သူတွေဖြစ်ပါတယ်။အဲ့ဒီမူတို့ဆရာမတွေကကောင်းကောင်းလေးမထိန်သိမ်းလိုက်ဘူးမလှုပ်ပေးလိုက်ဘူးဖွံ့ဖြိုးတိုးတက်လာမလှုပ်ပေးလိုက်ဘူးဆိုရင်သူတို့ရဲ့နောက်ပိုင်းကြီးပြင်းလာတဲ့ကာလတစ်ချောင်းမှာလိုအပ်ချက်တွေများစွာနဲ့ကြီးပြင်းသွားကြမှာဖြစ်တယ်ပေါ့နော်။အဲ့လိုမျိုးတွေမဖြစ်ဖို့အတွက်ကျမတို့ကကြိုးစားရတယ်နောက်ထပ်ခုနကတော့လည်းအထဲထဲမှာလည်းစီတလုံးပါတယ် creativities ပေါ့နော်သူတို့ရဲ့ imagination တွေစဉ်းစားတွေးခေါ်နိုင်စွမ်းတွေသူတို့ရဲ့ဖန်တီးနိုင်စွမ်းတွေပေါ့နော်အဲ့တော့ဒီလိုအပိုင်းတွေဖွံ့ဖြိုးတိုးတက်ဖို့ဆိုရင်လည်းကျွန်တော်တို့က activities တွေလုပ်ပေးရပါတယ်အဲ့ဒါကြောင့်မလို့မူတိုချောင်းတွေမှာဆိုရင်ကလေးတွေကိုကြီးတွေဆွဲခိုင်းနေပိတ်နေချဲခိုင်းနေနော် pattern play တွေ drama တွေကစားခိုင်းနေသချင်းတွေဆိုခိုင်းနေ add out လုပ်ခိုင်းနေဒီလိုအရာတွေက okay ဒီသချင်းတွေမှာဆိုရင်တော့ငါကဘယ်လိုမျိုးလေးကလိုက်မယ်ဘယ်ပုံလေးကိုဘယ်လိုမျိုးလေးဆွဲလိုက်မယ်ဆိုတာကို idea နဲ့ကိုဆွဲကြတာပါအဲ့တော့ငယ်ငယ်ကလေကျေသနာတို့ဒီမူတို့ဒီ ECC တန်တန်းတစ်ခုကိုတတ်တဲ့အချိန်မှာပုံတော့ပုံမြင်လေးတစ်ပုဒ်ဆရာမပြောပြတယ်ဒီ creativity ဘိုင်းနဲ့ပုံတော့ငယ်ငယ်ကဆိုရင်ချက်သားတို့ကလေးတွေပုံစွဲကြတယ်
so arts and craft တွေလုပ်ခိုင်းကြတယ်ပေါ့เนาะလုပ်ခိုင်းကြတဲ့အချိန်မှာဆိုရင်ဒီနေចောင်းလေးကဆ ्याम မတယောက်ကသူ့ကလေးចောင်းကိုယောက်လာတဲ့ကလေးတွေပေါ့เนาะကလေးတွေကိုသူကြေးဆွဲတဲ့အချိန်လေးရှိတယ်ပေါ့เนาะအဲ့လိုအချိန်မှာဆိုရင်ဆ ्याम မကသူဘာဆွဲရမလဲဆိုတဲ့ဟာအမြဲတမ်းကလေးတွေကိုပြောပြတယ်ဒီနေ့ကပန်းပွင့်လေးတွေဆွဲကြမှာโอเคအဲ့ပန်းပွင့်လေးမှာပွင့်ဖက်၅ဘက်ပါအောင်ဆွဲပါအရွက်ကလေး၂ရက်ထည့်ပါရိုးတန်လေးထည့်ပါဘလိုဘလိုလေးဆွဲပါဆိုပြီးတော့ဆရာမပို့အရှိမလဲဆွဲပြပြပြောပြတယ်ပြီးရင်လည်းကာလာချေကန်ကြီးကြရင်လည်းဆရာမတိရွက်ကလေးကိုအစိမ်းချေပါအဲပန်းပွင့်လေးကိုအနီအောင်ချေပါဆိုပြီးတော့ပေးလိုက်တယ်အဲ့လိုမျိုးတွေအကောင်လုံးဆရာမက structures ချပေးပြီးတော့ဘာလို့ပါဘာလို့ပါဆိုလှုပ်ခိုင်းလိုက်တဲ့ awesome arts activities က creativity ဖြစ်ပါအောင်မလားကလေးရဲ့ creation အပိုင်းပါလားကလေးရဲ့ imagination ပါလားသူရဲ့စဉ်းစားရတဲ့အပိုင်းတွေပါလားဘာမှမပါဘူးမပါဘူးအဲ့တော့အဲ့ဒီအကြောင်းမှာတက်ပြီးတော့အဲ့လိုမျိုးအချိန်တွေကုန်ခဲ့တဲ့ကလေးလေးကတနေ့မှာတော့တခြားနယ်ချောင်းပေါ့နော်တခြားနယ်ချောင်းကိုပြောင်းရတယ်ပြောင်းရတဲ့အခါမှာအဲ့လိုမျိုးပဲပကြီးဆွဲရတဲ့အချိန်ရောက်လာတယ်ရောက်လာတဲ့အချိန်မှာအဲ့ဒီပကြီးဆွဲရတဲ့အချိန်ရောက်တဲ့ဆရာမကကြတော့ဘာမလုပ်ခိုင်းတော့ဘူးလဲဆို။ Okay တဲ့ပန်းလေးတပွင့်ဆွဲပေးပါတဲ့အဆင်ပြေတဲ့ဟာလေးတပွင့်နဲ့ဆွဲပြီးဝိုင်းရင်းနဲ့အယောင်ချဲ့ပြီးရင်ဒီချဲ့ကိုလာပြပါဆိုပြီးတော့ပြောလိုက်တဲ့အချိန်မှာခနာကဆရာမကအမြဲတမ်းပြောတာကိုနားထောင်ပြီးတော့လှုပ်ခဲ့တဲ့ကလေးလေးက "तू ဘာဆွဲရမယ်မယ်"မတည်တော့ပါဘူးတဲ့။ဘာဖြစ်လို့လဲ။အမြဲတမ်းသူများကဆွဲခိုင်းနေ၊သူများချဲ့ခိုင်းနေဟာပဲစောင့်နေတာဆိုတော့သူ့မှာဘာဆွဲလို့ဆွဲရမယ်ဆိုတဲ့စိတ်ကူးစိတ်တမ်းလည်းမရှိတော့ပါဘူး။သူ့မှာ creativity ပိုင်းလည်းမရှိတော့ပါဘူးတဲ့။အဲဒါကြောင့်မလို့ဂျယ်ရိုလာဒီ arts and craft တွေကိုလှောက်ခိုင်းရတဲ့ရည်ရွယ်ချက်ကိုသဘောပေါက်ဖို့အရေးကြီးပါတယ်။ချက်တနာတို့ arts and craft တွေကိုလှောက်ရတယ်ဆိုတာကဘာကြောင့်လှောက်ခိုင်းတာလဲဆိုတော့ creativity ကောင်းမှုသူတို့ရဲ့ imagination တွေကောင်းမှုအတွက်ပါအဲ့တော့ဒါလုံးတော့ဒါလုံးတော့ဒါပြီးရင်ဒါတို့ဒီညမှာကတ်တော့ဆိုပြီးတော့တချို့ဆရာမတွေအကူတက်တီလောက်တက်ပါတယ်ကျမတို့မထင်မပဲနဲ့ပေါ့နော်အမားတွေပေါ့နော်အဲ့လိုလောက်လိုက်ချင်းကပစ္စည်းတစ်ခုအရာတစ်ခုတော့ပြီးမြောက်သွားတယ်ဒါပေမဲ့ကလေးရဲ့ creativity ဘိုင်းတွေကိုရိုက်ထိုးလိုက်တာ ਨੇ အထူးထူပါပဲဟုတ်ကြောင်းနေမှာခဏခဏတွေ့ရတယ်။ Arsen Grab လောင်းရင်လေကလေးတွေကတ်တာလေအဲ့ညမှာကတ်မှာမဟုတ်ဒီညမှာကတ်မှာဘာကြီးကို like လုပ်နေရလဲဆိုတဲ့ဟာမျိုးကြီးပေါ့နော်။အဲ့လိုမျိုးတွေမပြောမိဖို့အတွက်အရေးကြီးပါတယ်။နောက်တစ်ခုကကြတော့သူတို့ရဲ့ confidence တွေ independence ပေါ့နော်။ကိုယ်ကိုယုံကြည်မှုရှိလာမယ်။ကိုယ်အားကိုယ်ကိုနိုင်တဲ့ကလေးမျိုးလေးတွေဖြစ်လာဖို့အတွက်ဆိုရင်ချက်တာတို့က games တွေများများကစားခိုင်းရတယ်။activities တွေများများလုပ်ခိုင်းရတယ်အဲ့လိုကစားတဲ့အချိန်မှာငါဒါလုပ်လိုက်ရင်တော့ဘယ်လိုဖြစ်သွားမလဲဟုတ်ပြီငါဒါပဲလုပ်မယ်ဒီလိုရအောင်လုပ်မယ်ဆိုတဲ့အားမျိုးတွေပေါ့နော်သူတို့တွေရဲ့ decision making တွေကိုလုပ်ချင်တဲ့အရာကိုဖြစ်ချင်တဲ့အကြောင်းအရာကိုယ့်ဟာနဲ့ကိုစိတ်ကူးစိတ်တမ်းနဲ့ decision making decision ချမယ်ဆုံးဖြတ်မယ်ကိုအားကိုကိုပြီးတော့လုပ်နိုင်မှုအတွက် games တွေ activities တွေကိုထားပေးရတယ်ပြီးရင်သူတို့အဲ့ဒီကစားနေတဲ့အချိန်မှာတခြား problem တွေရှိလာတဲ့အခါတိုင်း problem solving skill တွေကောင်းလာပါလိမ့်မယ်။အဲ့တော့ဒါမျိုးတွေကိုလုပ်ပေးရပါတယ်။အဲ့တော့နောက်ထပ်အရေးကြီးတဲ့အရာတစ်ခုကတော့ learning ကိုကျွန်တော်ကတီချာဆရာမတယောက်ပြောလိုက်သလိုပဲပျော်ပျော်ရင်းနဲ့သင်ကြားရေးမှာမငြင်းငွေအောင်ပေါ့နော်။တီချာတို့ဖြည့်ထားတဲ့အဖြေတွေအကုန်ပါပါတယ်။ learning fun and engaging ဖြစ်ဖို့အတွက်ကျမတို့ကလုပ်ပေးရတယ်။သူတို့ engage ဖြစ်ဖြစ်နဲ့သင်ခန်းစာတွေလည်းရသွားမယ်။ပျော်ပျော်ရွှင်ရွှင်နဲ့သင်ကြားမှုသင်ယူမှုဖြစ်သွားဖို့အတွက်လုပ်ပေးရတာဖြစ်ပါတယ်။အဲတော့ games တွေထည့်လိုက်တဲ့အချိန်မှာဆိုရင် more enjoyable ပို့ပြီးတော့ပျော်ရတယ်။ပြီးရင် game တွေထည့်လိုက်ခြင်းအပြင်ကလေးတွေက time ပြီးတော့ဆ ्याम ပြောတာကိုနားထောင်နေရတဲ့ကလေးကကြာလာရင် attention လျော့သွားတယ်ဆ ्याम ကိုလည်းအာရုံမရတော့လှုပ်ချင်တာပြီးရတဲ့ငယ်ချင်းလည်းတွားပြီးတော့စိတ်ရင်စိတ်နေမယ် chop day chop နဲ့ chop chop ချင်းထိပြီးတော့ကစားရင်ကစားနေမယ်အဲ့လိုဟာမျိုးတွေမဖြစ်ဖို့အတွက်ဆိုရင်တော့ game နေနဲ့ခြေတနာတို့က learning ကို form ဖြစ်အောင် engage ဖြစ်အောင်လုပ်လို့ရပါတယ်ပေါ့နော်အဲ့တော့ lesson တွေကို playful activities ဖြစ်ဖို့အတွက်လှုပ်ချင်အားဖြင့်ကလေးတွေကို
ဒီသင်ခန်းစာမှာပျော်ပျော်ရွှင်ရွှင်နဲ့ခုနဆရာမတယောက်ပြောထားတဲ့ဟာပါပါသေးတယ်။ဘာဖြစ်လဲစာကြိုက်ရတာမျိုးမဟုတ်ဘဲနဲ့မှတ်မိသွားအောင်လို့သင်ကြားပေးလို့ရလို့ခြေတနာတို့ဟာဒီ games and activities တွေကိုထည့်ကြရခြင်းဖြစ်ပါတယ်။နောက်တစ်ခုကကြတော့ social interaction ပေါ့နော်။ game တွေကစားခြင်းအပြင်တခြားသင်ငယ်ချင်းတွေနဲ့အပြန်အလှန်ဆက်သွယ်ကြမယ်။သင်ငယ်ချင်းတွေနဲ့လည်း problem နေရှိရတာကြာ problem solving နေ conflict တွေ friendship တွေအလုပ်လို့ရတယ်အဲ့တော့ချက်တနာတို့အရန်အရေးကြီးတဲ့ဒီ social interaction ကိုပါရသွားမှာဖြစ်ပါတယ်အဲ့တော့ခုနကဒီချက်တို့ brainstorm လုပ်ထားတဲ့အကြောင်းအရာတွေအပြင်ဒီချက်တနာထည့်ပြောလိုက်တဲ့အကြောင်းအရာလေးတွေကဘာကြောင့်ဒီ games and activities ကိုကျမတို့မူကြိုးကျောင်းတွေမှာ preschool တွေမှာထည့်ရလဲဆိုတော့အပိုင်းလေးဖြစ်ပါတယ်အဲ့တော့ဆက်ပြီးတော့ကျတို့ဒီနေ့လာတက်ရတဲ့အချိန်မှာလိုချင်တဲ့အကြောင်းအရာလေးကတော့တချို့ games လေးတွေလည်းဒီကျတို့သိကျင်ကြမယ်လို့ထင်ပါတယ်အဲ့တော့ချက်နာတို့ sorry ပါတချို့ games လေးတွေကိုသွားပြီးတော့အတူတူလေ့လာကြရအောင်အဲ့တော့ပထမဆုံးတစ်ခုကတော့ alphabet scavenger hunts လို့ခေါ်ပါတယ်အဲ့တော့ teacher တို့ကတချက်နာနဲ့အတူတူတချို့ကင်မရာဖွင့်လို့ရတဲ့ teacher တွေကကင်မရာလေးဖွင့်ပြီးတော့ချက်နာနဲ့ပါပေးပါနည်းနည်းလေး game တူတူကစားကြမယ်ပေါ့နော်အခု teacher တို့ကချက်နာရဲ့ကလေးလေးဖြစ်သွားပါပြီအဲ့တော့ချက်နာရဲ့ကလေးလေး15မိနစ်10မိနစ်လောက်ခဏလုံမယ်မလားလုံပေးမလားလုံပေးမလားလုံပေးမယ်ဆိုလက်ထောက်မှာပြုံးနေတယ်မရအောင်နော်စေတနာရဲ့ဘဝနာလာတက်ပြီဆိုရင်ခလေးလောက်ရမှာပဲโอเคပါကျေးဇူးတင်ပါတယ်โอเคပါဟုတ်ပြီအဲ့တော့အခု channel တို့ကခြေနားမူတိုဆီယာမဆိုတော့အရင်ကစားတာပေါ့နော်အခုကဒါ online မှာဆိုတော့လည်းကစားပြရစီပေါ့ scavenger hunt လုပ်ကြမယ်ဆိုတော့ channel တို့ဘာလေးလုပ်မှာလဲဆိုတော့ letter တွေကိုတွားရှာမှာဘာတွားလုပ်မှာလဲ letter တွေလိုက်ရှာကြမှာ ready နော်အဲ့တော့အခုကင်မရာရှေ့ကနေခဏပြေးပြီးရှာရမှာချက်တနာပြောတဲ့ဟာတွေကိုရှာရမှာနော်အဲ့တော့ကင်မရာရှေ့ကနေခဏကင်မရာလေးပိတ်ပြီးပြေးသွားပြန်လာပြီးပစ္စည်းရရင်လာပြရမယ် ready လားအခုဒီချက်တနာကအိမ်မှာရှိတဲ့ပစ္စည်းတွေတဲက letter S နဲ့စတဲ့ပစ္စည်းတစ်ခုသွားရှာပြီးတော့ယူလာခဲ့ပါ S အတန်ပါတဲ့ S နဲ့စတဲ့ပစ္စည်းတစ်ခုမြန်မြန်သွားယူခဲ့ဘယ်သူမြန်မြန်ပြန်ရမလဲကြည့်မယ်โอเค Oh still โอเคကျေးဇူးတင်ပါတယ်ချက်ချက်မြန်အရင်မြန်တယ်ဘေးနားမှာထမင်းကြိုက်ထားရလားမသိဟုတ်တယ်ကျေးဇူးတင်ပါတယ်တခြားသင်ငယ်ချင်းတွေခဏဆောင်မယ်နော်အရင်မြန်တယ်ချက်ခိုင်စုပါရခဲ့လဲအဘလက်စကရပ် soap spoon stone okay sun cream သိသားပြီ SPF 50 sun cream တစ်ချက်ခိုင်စု sun cream ဟုတ်ကဲ့ okay အဲ့ဆိုနောက်ထပ်တစ်ခုလောက်နောက်ထပ်တစ်ခုလောက်မြန်နေနော်ခုနကတစ်ချက်ချက်မြန်အရင်မြန်နေဒီတစ်ခေါက်ကနည်းနည်းခက်တာပေးရင်ကောင်းမလားလွယ်တာပေးရင်ကောင်းမလားပေါ့နော်လွယ်တာလွယ်ချင်လားခက်တာလွယ်ချင်လားဒီတစ်ခေါက်ကလွယ်တာပေးပါမယ် C နဲ့စတဲ့ပစ္စည်းတစ်ခု C နဲ့စတဲ့ပစ္စည်းတစ်ခု Okay, အရင်မြန်တယ်ချက်တက်သေး Okay ပါတက်တက်သေး Okay ချက်တက်ချက်တော့ရှာနေရလားပြီးနာမှာ C နဲ့စားရဟာချက်တွေ့လားချက်ခိုင်စုတော့ချက်ချမ်းမြေတော့โอเคคัพยาเกบีตลอดปีไล่ยาเนี่ยทีเนี่ยคุณน่ะเลยไปหน้ามาไม่ใช่หรอเจสุตมาเลยโอเคซีดีโอ้เจสุตมาเลยเจโอเคบาออลไรท์อ่ะส่วนที่เกมเลียบ่เนาะเชสนารู้เป็นเฉยมากระซ้าลุยาล่ะเลยสรุป letter recognition หมดฉันเอา letter นี่ letter and sound นี่เต็มจ้าได้มะล่ะ A B C D เลยเต็มจ้าได้คําว่า A เนี่ยซ่าได้หาမျိုးโหฉันเอาส่วน phonics เต็มได้ดูสรุปไอ้อตันจ้าได้หา b b b จ้าได้หาမျိုးปอเนาะไอ้พวกปิ๊ดซี้เลยตั้วชาค้านน่ะ
အဲ့တော့ဒီမှာကတော့ online ဆိုတော့ချက်တာအိမ်မှာလိုက်ရှာခိုင်းလိုက်တာပေါ့နော်ကျောင်းမှာဆိုရင်တော့ကျောင်းစာသင်ခန်းထဲမှာရှိတယ်ပစ္စည်းလေးတွေကိုလိုက်ရှာရတာဖြစ်ပါတယ်အဲ့တော့ဒါလေးက alphabets scavenger hunt လို့ခေါ်ပါတယ်ကျောင်းစာသင်ခန်းထဲမှာပစ္စည်းလေးတွေကိုဖွင့်ထားပြီးတော့တီချာတို့လိုက်ရှာခိုင်းလို့လည်းရတယ်လို့ ABCD ကပ်ပြားလေးတွေကိုဖတ်ထားပြီးတော့လဲရှာခိုင်းလို့ရတယ်။တကယ်လို့မှာတီချာတို့ကလက်တာအကြောင်းသင်နေတာမဟုတ်ဘူး။ shapes လေးတွေသင်နေတာဆိုရင်ဘာလေးတွေဖတ်ထားလို့ရလဲ။ shapes လေးလေ circle လေးတွေ square လေးတွေလိုက်ဖတ်ထားလို့ရတယ်။အဲ့တော့ number သင်နေဆိုရင်ကိုက number 1 to 10သင်ပြီးသားရင်ဘာလေးတွေလုပ်လို့ရလဲ။ numbers လေးတွေလိုက်ဖတ်ထားလို့ရတယ်။နော်အဲ့တော့အိမ်မှာဖတ်ထားတာဖြစ်ကျောင်းစာသင်ခန်းထဲမှာဖတ်ထားဖြစ်တခါတလေနေတာတဲ့နေပေါ့နော်အခုလိုမျိုးကျွန်တော်တို့ဒီဘက်ကလိုမျိုး fall or autumn တို့ရာသီဥတုတာရတယ်အရင်လည်းမပူအရင်လည်းမအေးနေဘူးနေ့နေပိုင်းလည်းမကြနေဘူးဆိုရင် outdoor ထွက်လို့ကောင်းတယ်ဆိုရင်အပြင်ကပန်းခြံထဲမှာဒီကစားကွင်းထဲမှာလိုက်ဖွက်ထားပြီးတော့ outdoor ကြကြဲကြီးမှာလိုက်ရှာခိုင်းနေရတယ်အဲ့တော့ကို့မှာနေဘက်ကခြံနေဆိုကြည့်ရမလားအဲ့တော့ outdoor playground မှာလိုက်ရှာခိုင်းတယ်ကလေးတွေဆိုတာကလေစာသင်ခန်းထဲမှာတည်းအပြင်မှာပို့ပြောတယ်အဲ့တော့အပြင်မှာရာသီဥတုအရင်ပူတာမျိုးအရင်အေးနေလို့ထွက်လို့မကောင်းတဲ့နေ့မျိုးဆိုရင်အတွင်းထဲမှာကစားလို့လည်းရတယ်နည်းနည်းလေးအချိန်ပိုရှိတယ်ဆိုရင်ဆရာမကတော့ကြိုပြီးတော့ပစ္စည်းတွေဖတ်ထားတာကိုတင်တဲ့ပစ္စည်းနဲ့ပတ်သက်ပြီးတော့ဗောနော shapes တင်နေဆိုရင် flash ကလေးတွေ shapes ကပ်ပြားလေးတွေကြိုထုတ်ပြီးတော့ပြင်ထားတာဖြစ်ပါတယ်ဒါလေးကတော့ alphabet scavenger hunt တကယ်လို့ number တင်နေဆိုရင် number လေးတွေပြောင်းလိုက်မယ်ချက်ခိုင်းဆူရှိုင်းနဲ့ပျောက်သွားလားခုန CEO ရှိုင်းနဲ့ပျောက်သွားလား Okay ပါအဲ့တော့ဒါလေးကတော့ number ပဲတင်တယ် letters ပဲတင်တယ် shapes ပဲတင်တယ် teacher တို့အဆင်ပြေတဲ့ဟာနဲ့ပြောင်းပြီးတော့ကစားခိုင်းလို့ရတယ်နောက်တစ်ခုကကြတော့ color sorting ပေါ့နော်ဒီ color sorting လေးရကြတော့ပါဠိတွေကိုသူတို့ကောင်းစေချင်တာလဲသူတို့ရဲ့ဒီ small model scale တို့ large model scale တို့ကောင်းစေချင်တာပေါ့နော်တကယ်လို့ဒီအထဲထဲမှာပြထားတဲ့ကျမဆို general pencil လေးနဲ့ဒီလိုမျိုးညက်လိုမျိုးဟာလေးနဲ့ဇာကနာလေးနဲ့ညက်တယ်ဆိုရင်သူတို့ရဲ့အကြီးစားကြွက်သားကောင်းလာမှာလားအသေးစားကြွက်သားတွေတတ်မှာလားမလသေးစားကြွက်သားတွေပါားဟုတ်တယ်အသေးစားကြွက်သားလေးတွေအဲ့တော့ဒီလိုဟာလေးနဲ့ညက်ပြီးတော့ဟိုမှာဗာလေးတွေပေးထားလဲပလင်းလေးတွေအယောင်လေးတွေနဲ့အဲ့ဒီအယောင်လေးတွေတန်းလိုက်ထည့်ရတာတကယ်လို့ကိုယ်ကလေးတွေကအသေးစားကြွက်သားလေးတွေတန်မာနေရဆိုရင်အကြီးစားကြွက်သားတွေအတွက်ဘာလို့လုပ်ရလဲ။ဟိုးအဝေးတနေရာမှာဘတ်စကတ်တွေအယောင်တွေနဲ့သွားထားပြီးတော့ဒီဘက်မှာဘောလုံးအယောင်တွေထားထားလို့ရတယ်။ဒီဘက်ကနေဘောလုံးကိုကောက်ကန်ပြေးပြီးတော့မှဟိုဘက်မှာအနီတောင်းနေလို့ထည့်။ဒီဘက်ကအစင်းယူသွားယူပြေးပြီးတော့သွားထည့်ရ။အဲ့လိုပြေးစေခြင်းလဲ။သူတို့အကြီးစားကြွက်သားတွေတန်မာစေခြင်းလဲဆိုရင်အဲ့ဒီမှာမှထပ်ပြီးတော့ခုံစေခြင်းလဲဆိုရင်ယူယူတနေမပြေးခိုင်းမဲ့နဲ့ချက်သားတို့ဘာလုပ်လဲ။ကြားထဲမှာဘာဒန်လေးတွေခံထားတာ။ hardos လေးတွေအဲ့ဒီဟာလေးတွေဒုံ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 ဆိုဘာလို့ခိုင်းတာခုံပြီးတော့မှသွားရတာအင်းအဲ့တော့ကိုကသူတို့ဘာလို့စေချင်တာလဲဘလိုမျိုးအကြောင်းအရာတွေလုပ်စေချင်တာလဲဒီတော့အယောင်ခွဲတဲ့ဟာတခုတည်းဟုတ်ပဲထိုင်ပြီးတော့ကြွက်သားအသေးစားလေးတွေတန်မာအောင်လုပ်လို့ရတယ်လို့အကြီးစားကြွက်သားတွေတန်မာလာဖို့အတွက်ပြေးတာတခုပဲမဟုတ်ဘူးခုံခိုင်းလို့ရတယ် hop လုပ်ခိုင်းလို့ရတယ် skip လုပ်ခိုင်းလို့ရတယ်ကြားထဲမှာကိုလုပ်ချင်တဲ့ဟာတွေကိုထည့်ပြီးတော့ဒီ activities တခုတည်းကိုပဲကျန်နာတို့သူတို့ရဲ့အကြီးစားကြွက်သားရောအသေးစားကြွက်သားရောပြီးသွားတော့ colors recognition colors တွေမှတ်မိလာအောင်လည်းလုပ်ပေးလို့ရပါတယ်အဲ့တော့ balloons တွေပဲဖြစ်ဖြစ် balls တွေပဲဖြစ်ဖြစ်တခြားအယောင်ပါတဲ့ objects မှန်သမျှလုပ်လို့ရပါတယ်အလေးတိုင်းကျန်နာတို့ကြောက်တုံးရောင်စုံလေးလေကြောက်တုံးရောင်စုံလေးရှိတယ်ဒါလေးလည်းတုံးလို့ရတယ်ကြိုက်တဲ့ပစ္စည်းတုံးလို့ရတယ် okay နောက်တစ်ခုကကြတော့ Simon says လို့ခေါ်ပါတယ်ဒါလေးကကြတော့သူတို့ listening လေးနားထောင်ထပ်ဖို့အတွက်ကအရေးကြီးလားမရေးကြီးလားခုနက understanding ဆိုပြီးတော့ယူတလုံးပါတယ်ချက်တနာတို့ပတ်စုံဖွံ့ဖြိုးတိုးတက်ဖို့အတွက်မှာ understanding ဖြစ်ဖို့အတွက်ကနားမထောင်နေဘဲနဲ့သူများပြောတာကိုနားလည်မလားနားလည်ဘာပြောနေမှမသိဘဲနဲ့ဘာနားလည်မှာလဲဟုတ်တယ်မလားနားမထောင်အဲ့တော့မလည်ဘူးဟုတ်တယ်အဲ့ဒါလေနားလေလားဆိုနားမလဲဘူးဆိုဘာလို့လဲတာတခါလေကြာရင်ကလေးတွေကလေနားထောင်တတ်တဲ့အခြင်းမရှိတာ listening မကောင်းတာ
အဲ့တော့ချက်သားတို့ listening လို့ပြောလိုက်ရင် oh ချက် teacher တနာ audio တွေနားထောင်ရမှာလားကိုရီးယား full scale listening ကတက်တန်နော်ဒါအင်္ဂလိပ်စာတက်တက်ကအိုတက်ချင်းနေနားထောင်ဒါပေမဲ့ဒီကလေးတွေမှာ understanding ဖြစ်ဖို့အတွက်သူများပြောတာကိုတည်တည်ချာချာနားထောင်တတ်တဲ့သူကမှနားလေတာဘာပြောလဲဆိုနားမထောင်လဲနဲ့ဘယ်လိုလုပ်နားလဲမှာလဲဟုတ်တယ်မလားအဲ့တော့နားထောင်တတ်ဖို့အတွက်ချက်သားတို့ကကျင့်ပေးရတာဒီမူဂျိုကောင်တွေကနော်ပုစီတွေကအဲ့တော့နားထောင်တတ်ဖို့အတွက်နားထောင်တတ်မှသူများဘာပြောလဲဆိုတာကြားပြီးတော့နားလေတဲ့အစဉ်ကိုရောက်မှာအဲ့တော့ဒီမှာနားထောင်တတ်တယ်ဆိုရယ်နားထောင်တတ်ဖို့အတွက် game စေးလည်းချက်သားတို့ကကစားပေးရတယ် understanding အစဉ်ကိုရောက်ဖို့မရောက်ခင်မှာကျင့်ရတဲ့ဟာတွေပေါ့နော်အခုကကင်မရာဖွင့်ထားတဲ့ teacher တွေကချက်သားပြောတဲ့ဟာကိုတေးတေးချာချာနားထောင်ပြီးတော့လိုက်လို့ရမှာချက်သားအတန်ကိုတေးချာချာရရတယ်နော်အတန်တော့နည်းနည်းဝင်နေပေမဲ့ကြားရတယ်နော်ကြားရတဲ့ teacher တွေကချက်သားပြောတာကိုနားထောင်ပြီးတော့လိုက်လို့ရမှာဘလို့နားထောင်ရမှာလဲဆိုတော့သူကတော့ Simon Says လို့ပြောထားတယ်ချက်သားကဒီချက်သား Says ဆိုပြီးပြောမယ်နော်အဲ့တော့ချက်သားကပြောပါတယ်အဲ့တော့ဒီချက်သားကပြောပါတယ်ဒီချက်သား Says ဒီချက်သား Says ဆိုပြီးပြောတဲ့ခါကျတော့မှ teacher တို့ကလိုက်လုံမှာအဲ့တော့ဒီချက်သား Says ဒီချက်သား Says လို့မပြောဘူးဆိုရင်လိုက်လို့เสียမလို့ okay ready နော်โอเคဒီချက်သား Says touch your ears That's your ear. ဒီချက်သားကြားတယ်နော်ဒီချက်သားကိုကြားတယ်နော်ဒီချက်သား Says touch your nose That's your nose. touch your mouth That's your mouth. ဒီချက်သား Says ပြောလားဆရာဒီချက်သားကပြောပါတယ်ဆိုတာမပြောဘဲနဲ့ ठी တယ်နောက်တစ်ခါပြန်ကစားမယ်အဲ့တော့ချက်သားမပြောဘဲနဲ့ light ထိမှာလားချက်သား says touch your mouth ဆိုမှထိမှာနော် okay ready ချက်သား says touch your mouth ချက်သား says touch your eyes touch your ears touch your ears touch your ears ချက်သား says touch your ears ချက်သား says clap 3 times stop ဆရာပါအဲ့တော့ဒီချက်သား says လို့ပြောတာကြားတာ ਨੇ လိုက်လို့မယ်ချက်သားက says ဆိုရဟာမပိုင်လိုက်လို့ဆရာမလို့အဲ့လိုကစားခြင်းအပြင်ဘာဖြစ်မလဲဒီဂိမ်းကစားဖို့အတွက်ကနားမထောင်မဲနဲ့လိုက်လို့လို့မမရရဘူးလွတ်ချင်တာလုပ်လို့မရဘူးနားထောင်မှကစားလို့ရတာအဲ့တော့ဘာဖြစ်လဲတည်တည်ချာချာဆရာမကိုအာရုံစိုက်ပြီးတော့နားထောင်လာပါတယ်သူတို့ရဲ့ listening skill လေးတက်လာပါပေါ့နော်အဲ့တော့ listening skill လေးတက်လာဖို့အတွက်ဆိုရင်အခုလိုမျိုး game လေးတွေချက်နာတို့ကစားလို့ရပါတယ်โอเคဒါတစ်ခုအဲ့တော့နောက်ထပ်တစ်ခုကိုဆက်တောင်းမယ်โอเคအဲ့ဆိုရင်ချက်နာ share လာမယ်ပေါ့နော်အဲ့တော့ game 3ခုဖြစ်သွားပြီနောက်ထပ်တစ်ခုနောက်ထပ်တစ်ခုကတော့ share လို့နားထောင်ရမှာပါအဲ့တော့ဒီမှာဆိုရင် language scale တွေသူတို့ရဲ့ fine motor coordination တွေ creativities တွေပြီးရင် hand movement တွေ storytelling တွေပြန်ပြီးတော့ language scale တွေတိုးတက်လာဖို့အတွက်ဆိုရင်ကျန်တာတို့ဘာလုပ်ကြရမှာလဲပြောကြရအဲ့တော့အခုခြေတနာကပုံမြင်တစ်ပုဒ်ပြောပြမယ်ပြောပြတဲ့ပုံမျိုးနားထောင်ပြီးသွားရင်တီချာတို့ကလည်းချေတနာနဲ့အတူတူပုံမြင်ထဲမှာ live ပြီးတော့ပြောလို့ရမယ့်အပိုင်းလေးတွေ live ပြောကြည့်မှာအဲ့တော့တန်လေးတွေဖွင့်ထားပြီးတော့ပါလို့ရတယ်ချေတနာရဲ့ကောင်လေးကိုမြင်ရလားမသိဘူးလက်မပေါ်ကောင်လေးကိုမြင်ရလားမြင်မရြပင်ါရတတယ်ယ်ကတယောက်ရှိတယ်ပြီးရင်ဒီဘက်မှာဒီဘက်မှာလည်းတယောက်ရှိတယ်ဒီကောင်လေးနဲ့ဒီကောင်လေးနဲ့ဘယ်သူပို့ချောလဲဒီကောင်လေးပို့ချောလားစပင်လေးပါလို့ဘာကောင်လေးစားပါโอเคအဲ့တော့ခြေတနာမှာမစ္စတာဝေဂါရဲ့မစ္စတာဝါဂါရဲ့ကောင်လေးနှစ်ယောက်ရှိတယ်နော်ဝေဂါရဲ့ဝါဂါရဲ့သူကဘယ်မှနေရလဲဆိုတော့ဟိုးတောင်ကုန်းပေါ်မှာနေတာသူတို့နှစ်ယောက်ရဲ့အိမ်ရဲ့ကြားထဲမှာဆိုလဲတောင်ကုန်းနေအများကြီးရှိတယ်ဟုတ်ပြီနော်
ဘယ်ပေါ်မှာနေရလဲ။အိုးတောင်ပေါ်မှာနေရ။သူတို့နှစ်ယောက်ရဲ့အိမ်ရဲ့ကြားထဲမှာလေတောင်ကုန်းတွေအများကြီးရှိပါတယ်။အဲ့တော့သူတို့ကသူတို့ရဲ့အိမ်လေးထဲမှာနေပါတယ်။တနေ့မှာတဲ့ဝေဂါကဝေဂါရဲ့အိမ်ကိုသွားလေခြင်းနဲ့တဲ့သူငယ်ချင်းကိုမတွေ့ရတာကြာပြီဆိုအာနဲ့သူသူ့ရဲ့အိမ်တကားကိုဖွင့်လိုက်ပါတယ်တဲ့ဂျူရီအိမ်ပြန်ထွက်မယ်ဘလုတကားပြန်ပိတ်မယ်ဂျိန်အဲ့တော့သူဟိုးတောင်ပေါ်မှာနေတယ်ဆိုတော့ဘာလုပ်ရမှာလဲတောင်အောက်ကိုဆင်းရမှာအဲ့တော့တောင်အောင်ဆင်းမယ်တောင်ပေါ်တက်မယ်တောင်အောင်ဆင်းမယ်တောင်ပေါ်တက်မယ်တောင်အောင်ဆင်းနေတောင်ပေါ်တက်မယ်ဘယ်ရောက်သွားပြီလဲဝက်ကရဲ့အိမ်ကိုရောက်သွားပြီအဲ့တော့ knock knock တကားခောက်တယ်ပြန်ထူးတန်ကြလားမကြရအောင်ဒါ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 ခောက်တယ်ကြရလားမကြရအောင်အဲ့ဒါနဲ့အာဝက်ကဘယ်သွားနေလဲမသိပါဘူးအဲ့တော့ငါနိုင်မင်းကပြန်ပါတော့မယ်ဆိုတော့ဘာလို့ရမှာလဲတောင်အောင်ဆင်းမဲတောင်ပေါ်တက်မဲတောင်အောင်ဆင်းမဲတောင်ပေါ်တက်မဲတောင်အောင်ဆင်းမဲတောင်ပေါ်တက်မဲဘာလို့ရမှာလဲတကားဖွင့်မယ်ဂျူီအိမ်နဲ့ပြန်ဝင်မယ်ဘလုတကားပြန်ပြိမယ်ဂျိန်အဲ့တော့ဝေဂါကသွားလိုက်ပြီးတော့ဝက်ကလည်းဟာဝေဂါကိုမတွေ့ရတာကြာပြီသူ့ကိုတော့ငါတော့ဒီတော့တော့တွေ့အောင်မှာပဲဆိုပြီးတော့ဘာလုပ်မလဲကြိုးကြည့်ပါဦးဘာလုပ်မလဲပြောမှလုပ်မှစေတနာကလေးတွေပြောမှဖွင့်မယ်နော်တကားဖွင့်မယ်ဂျူဝီအိမ်ပြန်ထွက်မယ်ဘလုဘာပြန်လုပ်မှလဲတကားပြန်ပြိမ့်မယ်ဂျိန်ပြီဘာလုပ်မှလဲသူကတောင်းမှမှနေရဲ့ဆိုတော့တောင်အောင်ဆင်းမဲတောင်ပေါ်တက်မဲတောင်အောင်ဆင်းမဲတောင်ပေါ်တက်မဲတောင်အောင်ဆင်းမဲတောင်ပေါ်တက်မဲဘာလုပ်မယ်လို့ထင်လဲတကားခောက်မှာပေါ့တောက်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 ထူးတန်ကြလားမကြောက်နောက်တစ်ခေါက်ထက်ခောက်မယ်တောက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 ်ထူးတန်ကြလားမကြားပါဘူးတဲ့အဲ့ဒါနဲ့သူ့ဘာပြန်လုပ်မှာလဲတောင်အောင်ဆင်းမှာပေါ့လိုက်ဆင်းကြည့်အောင်တောင်အောင်ဆင်းမဲတောင်ပေါ်တက်မဲတောင်အောင်ဆင်းမဲတောင်ပေါ်တက်မဲတောင်အောင်ဆင်းမဲတောင်ပေါ်တက်မဲတကားဖွင့်မယ်ဂျွိတကားပြန်ပိတ်မယ်ဂျိမ်းအဲ့တော့နောက်ရက်တွေမှာတော့ဝက်ဂါကောဝေဂါကောကသူ့ရဲ့တငယ်ချင်းကိုဟိုတနေ့ရသွားတာလဲမတွေ့ဘူးဒီနေ့တော့ရအောင်သွားတွေ့မှာပဲဆိုပြီးတော့နှစ်ယောက်စလုံးကပြိုင်လို့အိမ်တကားကိုဖွင့်လိုက်ပါတယ်ကျွေးအိမ်ပြန်ထွက်မယ်ဘလုတ်တကပြန်ပြိမ့်မယ်ဂျိန်ဘာလုပ်လဲတောင်အောင်ဆင်းမယ်တောင်ပေါ်တက်မယ်တောင်အောင်ဆင်းမယ်တောင်ပေါ်တက်မယ်ဟာဘယ်မှာတွေ့သားကြပြီလဲကလေးမှာတွေ့သားကြပြီအဲ့ဝေဂိုဝေဂိုဘယ်သွားမလို့လဲကွာဆိုမင်းအိမ်ကိုသွားလဲမလို့ထွက်လာတာဆိုပြီးပြောတယ်တဲ့မင်းရောဆိုတော့ငါလည်းမင်းကိုသွားလဲဖို့ထွက်လာတာတနေ့ရတော့လာခဲ့သေးတယ်တဲ့မင်းကိုအိမ်မှာမတွေ့လို့တဲ့ငါလည်းကိုတနေ့ရလာသေးရဲ့ကွာမင်းအိမ်မှာမင်းမရှိဘူး okay okay အဲ့ဒါဆိုရင်တော့ဒီနေ့တော့ဒီနားကနေရတနေ့ရမှာပဲဆိုင်တိုင်းမှာပဲစကားထိုင်ပြောကြရအောင်ဆိုပြီးတော့သူတို့တွေအဲ့ဒီနားလေးမှာပဲစကားထိုင်ပြောလိုက်ကြပါလေစကားပြောလို့လဲဝါရောသူတို့ဘာဖြစ်လဲသူတို့ရဲ့အိမ်မေကိုကိုစီပြန်သွားကြပါတော့တဲ့ဘိုင်ဘိုင်လို့ပြီးတော့โอเคအဲ့တော့ဘာလုပ်ရမလဲတောင်အောင်ဆင်းမဲတောင်ပေါ်တက်မဲတောင်အောင်ဆင်းမဲတောင်ပေါ်တက်မဲတကားဖွင့်မဲချွေအိမ်နဲ့ပြန်ဝင်မဲဘလို့တကားပြန်ပေးမဲဂျင်းအဲ့တော့တငယ်ချင်းနဲ့လဲထွေခဲ့ရတယ်ဆိုတော့သူတို့ဘာဖြစ်လဲအရန်ကိုပဲစိတ်ချမ်းသာပျော်ရွှင်သွားကြပါတယ်တဲ့အဲ့တော့ပျော်ရွှင်ပြီးတော့သူတို့ဘာဖြစ်ကြလဲအဲ့ဒီညမှာတော့တကယ်ကိုပဲပျော်ပျော်ရွှင်ရွှင်နဲ့နဲ့ချင်ချင်နဲ့အိပ်ပျော်သွားပါတယ်ဟေးအဲ့တော့ဒါလေးကယေသနာတို့ပုံမြင်နေပြောတဲ့အချိန်မှာလဲပုံမြင်စောက်တိပဲအမြင်နဲ့ပြောတဲ့ခါတိုင်းဒီကောင်နေဘာဖြစ်လဲကျင်းလာကြတယ်ယေသနာတို့စိတ်ဝင်စားတော့
အဲ့တော့တခါတလေအပြောင်းလဲပေါ့နော်တခြားပုံပြင်ပြောနေနေလည်းနေသူတို့စိတ်မစားလာအောင်အဲ့တော့ခုနကလိုမျိုး repetitive ဖြစ်တဲ့ဟာမျိုးတွေဆိုရင်ခုနကပုံပြင်လေးဆိုရင်ចេតនាရဲ့တောင်ပေါ်ဆင်းမယ်တောင်ပေါ်တက်မယ်ဆိုရင် movement နေပါမယ်ဟုတ်တယ်နော်ပြီးတော့ repeat ဖြစ်နေတာဘာဖြစ်မလဲဆိုတာသူတို့သိနေတာတောင်ပေါ်ဆင်းမယ်တောင်ပေါ်တက်မယ်သိနေပြီလေဟုတ်တယ်မလားအဲ့လိုမျိုးဟာတွေအဲ့ဒီပုံပြင်ထဲမှာဆိုရင်သူတို့ live ပြီးတော့ပြောကြတယ်ပေါ့နော် live ပြောကြတယ် live လုပ်ကြတယ်အဲ့ဒီအချိန်မှာဆိုရင်သူတို့ရဲ့ language skill တွေပေါ့နော်စကားတွေ live ပြောတယ် repeat live လုပ်တယ်သူတို့ရဲ့ဒီ movement တွေ creativity ဘိုင်းတွေအများကြီးတိုးတက်လာပါလိမ့်မယ်နောက်တစ်ခုကကြတော့ချက်နာတို့ဟိုးငယ်ငယ်ရလေကစားနေကြဖြစ်တယ် hopscotch လေနော်နင်းဘူးတယ်မလားကလမစီအခုခေတ်ကလေးညာကလမစီမနင်းဘူးကလမစီနေဘူးတဲ့သူတွေကဒီချေသနာတို့လိုမျိုး35နှစ်ကျော်အခု trend ဖြစ်နေတဲ့ဟာပေါ့နော်35နှစ်ကျော်အဖွားကြီးတွေပဲတည်တာပါပေါ့နော်ဟုတ်ကဲ့ပါအဲ့တော့အခုခေတ်ကလေးတွေကကလမစီနေဘူးလား hopscotch တည်လားဆိုရင်တိတ်တည်ကြပါဘူးအခုခေတ်မူကျိုးဆရာမလေးတွေလည်းမတည်ပါဘူးကလေးလေးမတည်ပါဘူးချေသနာတို့ပဲတည်ရပါနော်အဲ့တော့ဒီချေတစ်တစ်ထွေးရောကလမစီနေဘူးလားနေဘူးရဲအဲ့ဆိုចេតនាတို့လိုမျိုးပဲပေါ့အိုအိုအိုစကူးရဲဟုတ်ပြီချက်ခိုင်းစုရောကလမာစီနေမူလားအနင်းဘူးရဲအဲ့ဒါဆိုရင်မငယ်တော့တီချဲနော်ဤရောကလမာစီနေဘူးလားနင်းဘူးအဲ့တော့ငယ်သေးတယ်အေးဒါအခုခေတ်ကလေးတွေနော်ဟုတ်ကဲ့ပါနင်းဘူးကိုရီးယားကလမာစီနေပြီးတော့လမ်းပေါ်မှာကြီးလာတဲ့အဖွဲတွေပေါ့နော်အခုခေတ်ကလေးတွေကလမ်းလဲတိတ်မထွက်ရအောင်နော်တနာပါတယ်ဟုတ်ကဲ့ပါအဲ့တော့ပြပြပါမယ်ပေါ့ငင်ချက်တာတော့ငငယ်ကကလမစီကတော့ဒီတဲတဲ့ပုံလေးလို့မဟုတ်ပါဘူးဒီလိုလေးပါမြေကြီးပေါ်မှာဒီလိုအကွက်ကလေးတွေဇွဲပြီးတော့ဒီလိုလေးတွေကစားကြတာเนาะချက်တာတို့ကလေဒီလိုမျိုးလေးเนาะဟုတ်လားမသိဘူးไอ้ดิสเตอร์ติเชအဲ့လိုမျိုးလေးနဲ့ကစားတာပေါ့เนาะအဲ့မှာထွေလေးတွေလည်းပါပါတယ်ချက်တာတို့ကထွေလေးလည်းပါတယ်အဲ့ထွေလေးဆိုရင်ဒီကြောက်တုံးတတိပြပြလေးတွေဟုတ်တယ်တချက်ဖူထွေပြားလေးတွေပါတယ်ပြီးသွားတော့တခါလေထွေပြားလေးရှာလို့မရရင်ဘာလုပ်လဲဆိုတော့ငပြောစီအခွန်လေးတွေကိုလေပြားနေအောင်လုပ်ပြီးတော့ထွေပြစ်တာဂျန်နော်ကြီးနော်ဂျန်နာရုံငယ်ငယ်တော့အဲ့လိုကြီးကစားကြပေါ့အဲ့ဒီမှာဆိုရင်ထွေပြစ်ပြီးတော့ထွေရောက်သွားတဲ့နေရာနောက်ကိုလိုက်ခုံကြတာပေါ့နော်အခုခေတ်ကတော့ငငယ်ရလိုမျိုးကစားရတာမဟုတ်ပဲねအဲ့ဒီ hopscotch နေရာလေးမှာပေါ့နော်ဒီအဲ့ဒီဒီလိုမျိုးလေးမှာချက်စနာတို့ကဗာလေးတွေထည့်လိုက်တာလဲဆိုတော့ sorry ဒီလိုမျိုးလေးတွေပေါ့เนาะဒီလိုမျိုးလေးတော့အဲရှစ်ထပ်ချက်စနာတို့လောက်ကြတယ်အဲ့ဒီမှာဆိုရင်ကိုရီးယားငငယ်ကပုံစံနဲ့မတူတော့ဘဲねတခြားပုံစံလေးတွေပြောင်းလိုက်တာမျိုးလေးလည်းရှိတယ်ပေါ့เนาะဟုတ်တယ်ကစားဖို့ပါတယ်တဲ့ညင်းကဖန်ခုံနေခေါ်တယ်ဟုတ်ကဲ့ပါအဲ့တော့ဒီမှာဆိုရင်အဲ့ဒီမှာဗာလေးတွေထားလိုက်တာလေဆိုကျွန်တော်က ABCD လေးရေးထားလိုက်တာပေါ့နော်ထားပါတော့ကိုရီတင်ထားတဲ့ letter လေးတွေပေါ့နော်ချက်တနာဒီမှာ mouse နဲ့ရေးတာတိတ်မလှလို့ပါထားလိုက်ပါတော့တင်ပြီးတဲ့ letter တွေရေးထားလိုက်တာအဲ့ဒီမှာသူတို့ထွေပစ်လိုက်တယ်ပေါ့နော်ပစ်လိုက်တယ်ဆိုရင်ပစ်လိုက်တဲ့ဟာကိုခုံနာမျိုးတို့ဒါမှမဟုတ်ဆရာမကသူ့ကိုပြောနာမည်ခေါ်ပေးလိုက်တာပေါ့နော်ဒီဆိုခေါ်ပေးလိုက်တဲ့နေရာဆိုရင်ဒီဟာတွေအကုန်လုံးကိုခေါ်ပြီးတော့ဒီနေရာအထိရောက်အောင်ခုံသွားရတာမျိုးပေါ့နော်အဲ့တော့ဆ ्याम ပြောလိုက်တဲ့ letter တွေပေါ့ကိုခုံခုံပြီးတော့နေရတာမျိုးဆ ्याम ပြောလိုက်တဲ့ shape တွေပေါ့ကိုခုံခုံပြီးတော့သွားရတာမျိုးပေါ့နော်ကလေးတွေကို active ဖြစ်အောင်လုပ်ပေးလို့ရပါတယ်ကိုရီးငငယ်ရပုံစံအတိုင်းထွေနဲ့ကစားလဲရတယ်ဒါမှမဟုတ်ခုနကချက်တနာပြောသလိုမျိုးဆ ्याम ကပြောလိုက်တဲ့shapes တွေပေါ့ခုံနဲ့ဆ ्याम ကပြောလိုက်တဲ့ letters တွေပေါ့ခုံနဲ့ဆ ्याम ကပြောလိုက်တဲ့ numbers တွေပေါ့ခုံနဲ့ဒီလိုမျိုးလေးနဲ့ခုံခိုင်းလို့ရတယ်အဲ့တော့သူကတော့ချက်တနာတို့ concept တွေလေဒီ knowledge တွေသင်ကြားတဲ့အခါမှာ shapes တွေ letters တွေ numbers တွေတခြားအကောင်ဆိုလဲအကောင်လေးတွေကတ်ထားတာမျိုးတွေအသေးနံဆိုရင်အသေးနံလေးတွေကတ်ထားတာမျိုးတွေအဲ့ဒီပုံမှာအကောင်ဒီ shape နေရာအစားမှာတခြားအကုံလုံးထည့်ပြီးတော့တော်လို့ရတယ်။ပြီးရင်ဆ ्याम ပြောလိုက်တဲ့ဟာမျိုးလေးလိုက်ခုံတာမျိုးသူတို့ထွေပစ်လိုက်တဲ့ဟာကိုခုံလိုက်တဲ့ဟာမျိုးလေးတွေလုပ်လို့ရပါလေ။နောက်တစ်ခုကကြတော့ what is missing မှာ okay အဲ့တော့ what is missing ကြတော့ချက်သားတို့ထားပါတော့နော်။အခုချက်သနာမှာပစ္စည်းလေးတွေထားယူထားမယ်ပေါ့နော်။ပစ္စည်းလေးတွေယူထားမယ်။
ကျွန်တော်မှာဘောပင်ရှိတယ်ပါချင်းရှိတယ်ကက်ကြီးရှိတယ်ပြောချက်နာမှာတေရှူရှိတယ်ဘယ်နှခုရှိသားလဲသုံးခုရှိသားပြီနောက်ဆုံးတစ်ခုယူလိုက်ပါမယ်နောက်ဆုံးတစ်ခုဘာလေးယူကောင်းနောက်ဆုံးတစ်ခုကိုဘာကလေးယူမလဲလွယ်လေးဖြစ်အောင်လည်းယူတယ်โอเคแล้วเคเดนนี่ใช่ป่ะเจตนามาพิษีเลยเลิกรู้สิป่ะดิญะลงนี่ไม่ไล่ป่ะอ๋อคุมจิอยู่เนาะญะลงนี่ไม่ป่ะลงมาคุมจิป่ะเนี่ยไม่รู้อยากป่ะบีบาลิเปี่ยวตัวเลยกจีเลี้ยงตัวเลยแกจีเลี้ยงตัวเลยบ่เนาะเอ้อะไรမျိုးเลยบ่กะซ่าราบ่แล้วคลีเลี้ยงเลยอะไรเว้ยเจตนาเราอ่ะบาลิคุมจิเนี่ยเนาะโลပြောแม่ซาบ่เนาะอเวคลีเนี่ยอุ้มไล่ตาမျိုးเลยหลบไปปิสิเลตะคู่พั่วไล่ตาบ่เนาะเออบาลิเปี่ยวตัวเลยสรุปบาลุอ่ะเลย memory recall เปลี่ยนขออ่ะคุณน่ะเมียนท่าได้หานี่เออเลยเสี่ยม่าတခါတလေအရန်ခတ်ကျင်အောင်ချုပ်ကလေးတွေအစင်လိုက်လေးမှတ်ထားတတ်တာပေါ့နော်အဲ့တော့အစင်လိုက်လေးတွေနေရာပြောင်းလိုက်တာမျိုးဒီလိုမျိုးလေးတွေလုပ်လို့ရတယ်အဲ့တော့ကိုကဒီတစ်ပတ်အပစ္စည်းအသုံးဆောင်လေးတွေတင်နေဆိုရင်ကပြားလေးနဲ့ပစ္စည်းအသုံးဆောင် flash ကလေးလေကပြားလေးတွေလုပ်ထားပြီးတင်လို့ရတယ်အဲ့ပူစီတသေးလေးတွေပေါ့နော်ကျွန်တော်တို့ toddler အရွယ်လောက်လေးဆိုရင်သုံးကပ်နဲ့စပါတယ်သုံးကပ်ပဲအဲ့ဒီသုံးကပ်တောင်သူတို့မနေ့မှတ်ရတာပေါ့နော်သုံးကပ်လောက်ကိုရလာပြီဆိုရင်လေးကပ်လေးကလောက်ကိုရလာပြီဆိုငါးကပ်ပေါ့နော်တချို့နဲ့ကပ်တွေများလာပြီးတော့ဆောင်းကလေးတို့လေပဝါလေးတို့အဲ့ဒါလေးနဲ့ဖုံးလိုက်တာဖုံးပြီးအဲ့ဆောင်းလေးနဲ့အတူတူကပ်ပြားတစ်ပြားကိုယူလိုက်တာအဲ့တော့ပင်နေရာကပ်ပြားကိုယူလိုက်လေဘာကပ်လေးပျောက်သွားလဲပေါ့နော်သူတို့အဲ့လိုမျိုးလေးကို what is missing ကိုကစားရတာဖြစ်ပါတယ်ဒီ game လေးကစားခြင်းအပြင်ဘာအတွက်ကောင်းလာလဲmemory ပေါ့ memory အဲ့တော့ cheru ကနာပြောရလေစာမကြက်ရပင်နဲ့စာရသွားတယ်ဆိုတာဘာလို့ရတာလဲအဲ့တော့ကိုတင်ထားတာဒီမှာတော့အယုတ်ကလေးပေါ့နော်ကိုတင်ထားတာကထားပါတော့ဒီတစ်ပတ်ကအသေးအနံလေးတွေအကြောင်းဆိုရင်အသေးအနံကပ်ပြားလေးတွေထားထားပြီးတော့ဖွက်လိုက်လို့ရတယ်နော်အသေးအနံအစစ်ကလေးတွေသုံးလို့လည်းရတယ်အသေးအနံပလတ်စတစ်နဲ့လုပ်ထားတဲ့ဟာလေးလုပ်ထားပြီးတော့ဒီမှာဆိုသူဘာလေးနဲ့ဖုံးလိုက်တာခွက်ကလေးနဲ့ဖုံးလိုက်တာခွက်ကလေးနဲ့ကာလိုက်တာအဲ့တော့ကျွန်တော်တို့ဆောင်းလေးနဲ့ကာလို့ရတယ်ခွက်ကလေးနဲ့ကာလို့ရကိုတိုက်တဲ့ပစ္စည်းနဲ့ဖွက်လိုက်လို့ရတယ်ဖွက်လိုက်ခြင်းအပြင်သူတို့ဒီပစ္စည်းတွေကသူတို့အတွက်အသစ်ပေါ့နော်ထားပါတော့ကျွန်တော်တို့သူတို့ pumpkin တို့အဲ broccoli တို့ cauliflower တို့ဒီလို English vegetables for cups အသစ်တွေတင်နေဆိုရင်အဲ့ဒီကောင်တွေပြထားပဲဆရာမဒီထဲမှာဒီမှာ four flash card ရှိရနော် pumpkin vegetable broccoli cauliflower lettuce လေးကရှိတယ်ဆိုပြီးဖွက်လိုက်တယ်အာဘာပျောက်သွားလဲဆိုသူတို့ဘာလုပ်ရမလဲအဲ့ဒီ four cups အသစ်တွေကိုပါပြန်ပြီးတော့ memorize လုပ်ထားတာဒီ game ကစားဖို့အတွက်အဲ့တော့ဒီ game လိုက်ကစားပြီးသွားတဲ့အချိန်မှာဘာဖြစ်သွားရင်လဲ game ကစားပြီးသွားတဲ့အချိန်မှာဒီစကလုံးတွေကိုမှတ်မိသွားပြီမှတ်မိသွားပြီအဲ့တော့ကြက်စရာမလိုဘဲနဲ့ဘာဖြစ်သွားလဲသူတို့ကတော့ထင်တာက game ကစားရတယ်လို့ထင်တာဆရာမကတော့ဟိုသိစေချင်တဲ့စကလုံးတွေကိုမသိမသာနဲ့မှတ်ခိုင်းလိုက်တာပါအဲ့တော့သူတို့ရဲ့ memory skill ကလည်းကောင်းလာတယ်စားရည်လည်းမတိလိုက်မတိပါသာနဲ့မှတ်မိလာတယ်ပေါ့နော်အဲ့တော့ဒါတွေဒီ game လေးတွေကစားခြင်းအပြင်ကလေးတွေအတွက်အရန်ရန်ကိုကောင်းပါတယ်နောက်ထပ်သူတို့ရဲ့ memory skill အပြင်ပေါ့နော် concentration ကလေးတွေမှာနောက်ထပ်အားနည်းတဲ့အရာတစ်ခုရှိပါတယ်အဲ့ဒီဟာကဘာလဲဆိုတော့ concentration မှာအခုခေတ်ကလေးတွေပိုဆိုးပါတယ်ပုံအရင်ကြည့်ကြတယ် TV အရင်ကြည့်ကြတယ် iPad အရင်သုံးကြတယ်ဘာဖြစ်လဲလုံးဝ concentration မရပါဘူးကြာကြာမထိုင်နိုင်ဘူးညင်ညင်ထိုင်နိုင်ဘူးဖြစ်စီတစ်ခုကိုကြာကြာအာရုံမပေးနိုင်ပါဘူးအဲ့တော့ဒီ concentration နဲ့ကောင်းဖို့ဘာလုပ်ရင်ကောင်းမလဲဆိုပြီးအမေဆိုရင်ခဏခဏလာမေးတယ်ဆရာမတွေကိုတချို့ဆရာမလေးတွေလည်းတီချေကျမကလေးကလေကျမပြောတော့နားမထောင်နိုင်ဘူးကျမတို့ဘာလုပ်လို့ရလဲနားခဏလာမေးကြတယ်အဲ့တော့ဒီလိုဟာတွေ concentration တွေကောင်းလာဖို့အတွက်အာရုံများများစိုက်နိုင်ဖို့အတွက်ဆိုရင်ကျွန်တော်တို့ပဇောကစားခိုင်းတာမျိုးပဇက်ဆက်တဲ့ဟာမျိုးလေးလေအပိုင်းစာလေးဆက်ခိုင်းတာမျိုးလေးတွေဒီမှာဆိုရင်ကျွန်တော်တို့ memory matching လို့ခေါ်တယ်ပေါ့နော် memory game ပေါ့နော်အဲ့တော့ဒီ box လေးထဲမှာဆိုရင်အဲ့ပုံစံတူတဲ့ picture cards လေးတွေဖဲအင်ဖဲပါတယ်ပေါ့နော်
တစုံတစုံစီပါတယ်ဒီမှာဆိုကြောင်လေးဆိုရင်လည်းကြောင်လေးနှစ်ကောင်ငှက်ကလေးဆိုရင်လည်းငှက်ကလေးနှစ်ကောင်အဲ့ကျွန်မချက်ကလေးဆိုရင်လည်းချက်ကလေးနှစ်ကောင်အလိုနှစ်ကောင်နှစ်ကောင်ပြီးချက်နာမှာ shuffle လုပ်ထားလိုက်ပြီးမှောက်ထားလိုက်တာပြီးလှန်ရတာပေါ့နော်လှန်တာလှန်ပြီးွားရင်သူတို့မှန်နေဆိုရင်တော့အဲ့ဒီကပ်ပြားလေးနှစ်ကိုယူထားလိုက်တာပြီးရင်ပြန်မှောက်ထားတာအဲ့တော့အလှဲကျနဲ့တငယ်ချင်းကစားနေတဲ့အချိန်မှာဗာလိုက်လို့ရတယ်လိုက်ကြည့်နေရခိုင်လန်လိုက်တဲ့အချိန်မှာခိုင်လန်လိုက်တဲ့ကောင်ကဘာကောင်လဲဘာဆိုခိုင်ကမှားရင်ပြန်မှောက်လိုက်မှာလေအဲ့ဒီနေရာအကောင်ကိုကိုကမှတ်ထားလိုက်ခြင်းအပြင်ခိုင်တန်လိုက်တာချက်ကလေးနဲ့ဝက်ကလေးနဲ့ကိုလှန်လိုက်တဲ့အချိန်မှာကိုရှိမှာတကက်ကကြက်ကြနေမှာကျွန်တော်ကခိုင်လန်နဲ့ထားတဲ့မှာချက်တွေ့ထားတယ်ဟုတ်တယ်မလားအဲ့တော့ဘာလုပ်လိုက်လို့ရလဲကိုချက်ရဲ့ကျွန်တော်ကခိုင်လန်ထားတဲ့ချက်ကိုတွေ့ပြီးလှန်လိုက်တဲ့အချိန်မှာတကက်ရသွားပြီအဲအဲ့တော့သူများလှန်နေတဲ့အချိန်မှာဘာလိုက်လို့ရလိုက်ကြည့်ရအဲလိုက်ကြည့်ရပြီးရင်ဘာလုပ်ထားမှတ်ထားနေရာမှတ်ထားအဲ့တော့အရန်အာရုံစိုက်ရတယ်အဲ့ကိုရှိမှာကပ်ပြားတွေများလာဖို့အတွက်နှစ်တစုံတစုံရလာဖို့အတွက်ဘာလိုက်လို့ရလိုက်ကြည့်မှရမကြည့်ထားရင်တပြားမှမရဘူးအာရုံမဆိုင်နိုင်တဲ့ကောင်လေးဆိုအရင်ကြီးကလိုက်မကြည့်ဘူးလေဒါပလန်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 နေထားနေသူများတွေကကတ်တယ်ကတ်တယ်ရအန်အန်အန်နဲ့နောက်ဆုံးလေးကလောက်ကျန်တော့ကြတော့မှသူတို့ညသပန်းတဲ့နဲ့မှန်သွားတဲ့ကလေးမျိုးရှိရပါတော့အဲ့တော့ညံများဒီလိုမျိုး memory matching မော်နော် matching memory games တွေကစားပြီးပါကလေးတွေရဲ့ concentration skill ကောင်းလာမယ်ပြီးရင်သူရဲ့ memory ပေါ့နော်မှတ်နိုင်စွမ်းအားတွေပို့ပြီးတော့ကောင်းလာပါလိမ့်မယ်ချက်သားတို့မှတ်နိုင်စွမ်းအားလည်းအရေးကြီးတယ်နော်စာရေးမှတ်နိုင်မှုအတွက်အကြောင်းအရာတွေမှတ်မိနိုင်မှုအတွက်အရေးကြီးတယ်မှတ်မိရင်ဘာဖြစ်မလဲ why ဖြစ်သွားမှာပေါ့ချက်သား why ကိစ္စရယ်ပြောနေမှာနော်အဲ့တော့ဒီဟာလေးတွေကကလေးတွေကိုမှတ်နိုင်ဖို့အတွက်ချက်သနာတို့သင်ပေးကြရပါတယ်အဲ့တော့အာ games တွေ activities တွေကတော့အများကြီးပါချက်သနာဒါပေမဲ့တချို့ကျေတို့အာ TV တိုင်းပိုင်းလဲပါလိမ့်မယ်မသိတာမသိသေးတဲ့ဟာလဲပိုင်းပါလိမ့်မယ်သို့တော်ညာလဲဘာကြောင့်ဒီနေ့ရဲ့ section ကတော့ဘောနော games တွေ activities တွေကိုချက်သနာတို့ဘာကြောင့်ထည့်ထားတာလဲဘာကြောင့်မူကြောင်းမှာမပါမဖြစ်ကစားနေရလဲတချို့မိပါရှင်ဟင်သူတို့ကစမတင်ဘူးလေကစားပဲကစားနေရဆိုလာပြောရသူကြုံဘူးတယ်ကို့အရင်ခက်တော့မှာပေါ့နော်ချက်နာတော့မူဟင်းတဲ့တပီးဟိုတဲ့ဘာတင်လိုက်လဲမင်းရင်တဲ့ကစားလာရပဲဖြေတယ်တဲ့ဘာတင်လိုက်လဲမဖြေဘူးပေါ့နော်ကလေးကကစားလာခဲ့ရတယ်ကစားလာခဲ့ဒါပေမဲ့သူတို့ကစားလာပြီးတော့တင်ခဲ့ရတဲ့ဟာတွေအများကြီးပေါ့နော်အဲ့တော့ဒီချယ်ရူရတဲ့ကစားပဲကစားနေရလားဘာသာမှမတင်ဘူးလားအဲ့လိုမျိုးမေးရမိပါရင်လည်းရှေ့ပါဟင်းကျွန်တော်ကကစားနေစာတင်တာပါအဲ့တော့ land through play ပေါ့နော်အဲ့လိုမျိုးလုပ်တာ play and land လုပ်နေတာပါဆိုတော့မှအဲအဲ့ဒါဆိုကလေးကိုမေးလိုက်ကလေးကကစားတယ်ပဲပြောပေါ့နော်စာကြတော့မှမပြောဘူးပေါ့ဒါပေမဲ့နောက်ပိုင်းအဲ့လိုကလေးတွေကစားတယ်အများကြီးဖြေနိုင်တယ်ပို့ပြီးတော့မှတ်မိတာပါโอเคပါအဲ့တော့ဒီနေ့ချက်သနာပြောထားတဲ့ session လေးရတော့ပေါ့နော်ဘာကြောင့်ဒီ games တွေ activities တွေကိုဒီ preschool classroom တွေမှာထည့်ပြီးတော့အသုံးရတာလေဆိုတော့အကြောင်းအရာလေးဖြစ်ပါတယ်အဲ့ဒီအကြောင်းအရာလေးကိုပြောနေနေမှာဒီလိုအကြောင်းအရာတွေကိုထိတွေ့ဖို့အတွက်ဒီလို games လေးတွေကိုကစားလို့ရတယ်ဆိုတော့အနေချင်းလေးကိုချပြသွားရခြင်းဖြစ်ပါတယ် teacher တို့အတွက်အသုံးဝင်မယ်လို့လည်းမျှော်လင့်ပါတယ် teacher တို့လိုချင်သွားတဲ့အကြောင်းအရာတွေပါသွားမယ်လို့လည်းမျှော်လင့်ပါတယ်ပေါ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်တကယ်လို့မှကျေတို့ဒီခုနကပြောပို့ချသွားတယ်ပတ်သက်ပြီးတော့မေ့ချင်တာရှိတယ်ဆိုရင်လည်းမေ့လို့ရပါတယ်ချက်ခိုင်စုမေ့ချင်တာရှိလားချက်တက်တက်ကောမေ့ချင်တာရှိလားမရှိပါဘူးဟုတ်အာတကယ်လို့ကင်မရာပိတ်ထားတဲ့ဒီရီတွေကပဲဖြစ်ဖြစ်ပေါ့နော်တည်ချင်တာရှိတယ်ဆိုရင်လည်းမေ့လို့ရပါတယ်ဒီပါတချက်ရှင်ဆွေးနွေးပို့ချပေးပါတော့တချက်တနာကိုထုတ်ပြန်ကျေးဇူးတင်ရှိပါတယ်တချက်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ရှင်ပါရယ်ဒီလိုမိန်းကလေးတွေမမေ့မ်းခင်မှာပေါ့နော်တချက်တနာဒီနေ့ webinar နဲ့ပတ်သက်ပြီးတော့ပြောထားတဲ့ games and activity တင်းနှင်းလေးအကြောင်းကိုတချက်လောက်မိတ်ဆက်ပေးခြင်းပါတယ်ရှင်တချက်ဟုတ်ကဲ့ဟုတ်ကဲ့ပါโอเคပါရှင်အဲ့တော့ဒီနေ့ webinar ကိုတက်ရောက်လာတဲ့ဆရာဆရာများတို့ရှင်ချက်မှာတော့တင်းနှင်းလေးနဲ့ပတ်သက်ပြီးတော့အသေးစိတ်ပြီးတော့ရေးထားပေးပါတယ်ဒါအောင်ကျွန်မတက်ဖန်ပြန်ပြီးတော့ဆွေးနွေးပေးပါမယ်ရှင်တချက်တန်တာနဲ့အတူပေါ့နော် teaching agency ကနေပြီးတော့ classroom games activities and idea ဆိုပြီးတန်တာလေးတစ်ခုဖွင့်လေ့ထားရှိနော်အဲ့ဒီတန်တာလေးကိုတော့ October 6ရက်နေ့မှာတန်တာဖွင့်ဝဲခြင်းပါမှာဖြစ်ပါတယ်တန်တာစရက်အနေနဲ့ကတော့ October 9ရက်နေ့မှာစတင်မှာဖြစ်ပြီးတော့
တနင်္ဂနွေတွေကတော့အောက်တိုဘာ9 10 9 10ရော14 15 16 19အဲ့ဒီရက်တွေမှာတနင်္ဂနွေတွေပဲဖြစ်ပါတယ်တနင်္ဂနွေပိတ်ပွဲအနေနဲ့ကတော့အောက်တိုဘာလ18ရက်နေ့ဖြစ်ပြီးတော့တနင်္ဂနွေကာလကတော့စက်စမားတို့ဒီ10ရက်တာကျန်မှာဖြစ်ပါတယ်ရှင်တနင်္ဂနွေချိန်အနေနဲ့ကတော့ညတိုင်း7နာရီကနေ9နာရီတနင်္ဂနွေတိတိတက်ရောက်ရမှာဖြစ်ပါတယ်တနင်္ဂနွေအနေနဲ့ကတော့4000ကျပ်ဖြစ်ပါတယ်ရှင်စက်စမားတို့ကတီချင်းအေဂျင်စီမှာတခင်ကတနင်္ဂနွေတက်ရောက်ဘူးတယ်တနန်းသာဟောင်းဖြစ်ခဲ့ဘူးလေအလူမီနိုင်ကရရှိထားဘူးလေဆိုလို့ရှိရင်တော့ဆယ်ဆမားတို့ဒီတနန်းသာဟောင်းကြီး3000နဲ့အနှံ့လို့ရမှာဖြစ်ပါတယ်ရှင်။ဒါအပြင်ဒီဝက်ဘီနာထဲမှာဆယ်ဆမားတို့ကကျွန်တော်ကျမကတော့တနန်းလေးအနှံ့ကျင်သွားပါတယ်ဆိုပြီးတော့မှနာမည်စင်းလေးပေးဖို့မယ်ဆိုလို့ရှိရင်တော့ကျမတို့ကဒီပေါ့တနန်းလက်ခံတဲ့ဘက်ကိုတင်ပေးပြီးတော့မှဆယ်ဆမားတို့အနေအတွက်ပေါ့နော် discount လေးလည်းပေးသွားမှာဖြစ်ပါတယ်ရှင်။ဒါကတော့အဲတချေတန်တာနဲ့အတူတချင်း agency ကနေပြီးတော့ပြုလုပ်နေတယ် classroom games activities and idea dashboard တင်နန်းလေးမကြခင်မှာဖွင့်လှစ်တော့မယ်ဆိုတဲ့အကြောင်းကိုအသိပေးခြင်းဖြစ်ပါတယ်တချေလို့ရှင်ဆက်လက်ပြီးတော့ကျွန်မကခန်းနာ season လေးကိုကြားချင်ပါတယ်ရှင်ခန်းနာ season လေးကတော့ကျွန်မတို့ယနေ့တက်ရောက်လာတဲ့စစ်စမိုင်းနဲ့တကွာပေါ့နော်အမှတ်ရတဲ့ပုံလေးရိုက်ကူးလို့တဲ့ season လေးပဲဖြစ်ပါတယ်ဒါကြောင့်မလို့စစ်စမားတို့အနေနဲ့အဆင်ပြေမယ်ဆိုလို့ရှင်เนาะစစ်စမားတို့ရဲ့ကင်မရာလေးတွေကိုဖွင့်ပြီးရောပူပေါင်းပါဝင်ပေးဖို့အတွက်မြစ်တိုင်ခန့်ကျင်ပါတယ်ရှင်โอเคပါရှင်ဆက်စမားတို့အသင်ဖြစ်ပြီဆိုလို့ရှင်တော့အဲကျွန်မကဒီဘက်ကနေတိုင်မလေးခေါ်ပေးပါမယ်ရှင်โอเคအဆိုကျွန်မတပုံလေးရိုက်လိုက်ပါမယ်ရှင် 1 2 3 Okay နောက်ထပ်တပုံရိုက်ပါမယ်တချေလို့ရှင် 1 2 Okay တချေလို့ရှင်ရပါပြီရှင်ဆက်စမားတို့ပုံမှန်အနေထားလေးနဲ့ပြန်နေပြီးတော့နောက်ထောင်လို့ရပါပြီရှင်နောက်ထပ်ခန်းနာစီစဉ်9ကိုကျွန်မကဆက်လက်ပြီးတော့တွားလိုက်ပါမယ်ရှင်။ခန်းနာစီစဉ်9ရာယနေ့ဝက်ဘီနာခန်းနာမှာဒီချက်သနာပို့ချခဲ့တဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဆက်စမားတို့ကဆွေးနွေးမေးမြန်းလို့ရတဲ့ခန်းနာလေးပဲဖြစ်ပါတယ်။ဒါကြောင့်မလို့ဆက်စမားတို့ကမိခွန်းလေးရရှိတယ်ဆိုလို့ရှင်ဒီချက်သနာကိုမြန်မြန်ဆွေးနွေးနိုင်ပါတယ်ရှင်။မြန်မြန်ဆွေးနွေးဖို့လည်းဖိတ်ခေါ်ပါတယ်ရှင်။ဒီချင်တာချင်းမေးလို့ရပါတယ်။ line နေတော့မကောင်းကြအောင်เนาะဖတ်လိုက်ဝင်လိုက်တော့ဖြစ်နေကြတာ။ကျန်ပါတယ်။ကဲပါဆက်စမားတို့မင်းနဲ့ရှိပါရှင်။တကယ်လို့မင်းမြတ်တဲ့အခါမှာဆက်စမားတို့မိုက်တကယ်လို့ဖွင့်ဖို့အဆင်မပြေဘူးဆိုလို့ရှိရင်ဒီ check ကနေပြီးတော့စာလိုက်ဒီချက်ကနောက်မင်းမြတ်လို့ရပါတယ်။ဟုတ်အော်ဟုတ်ပါတယ်ဒီပါဒီလိုလေးဘောလေးအောင်ဇာတ်လေးပုံမှန်ဆက်မှာစတာပုံပုံလေးတက်သွားတယ်လို့ဒီမှာအိုကေရှင်တချို့ကမိန်းမလို့လေမိကုန်းလေးရရှင်အမေလို့ရပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါကျေပါတချင်ကျေးဇူးတင်ပါတယ်ចេតနာကိုအခုလိုမျိုးline နေမကောင်းနေတဲ့ကြားရရလည်းနေမရမကလည်းဒီ webinar လေးကို join ပြရတဲ့နောက်ပြန် line ကောင်းရင်လည်း jolly phonics ကိုလာပြီးတော့တက်ပေးပါအောင်ចេតနာ jolly phonics နဲ့ပတ်သက်အကြောင်းအရာလေးလည်းမျှဝေပေးပါအောင်နော်ဟုတ်ကဲ့ပါတချင်တွေ့အောင်ပါမင်းနောက်တစ်ခါ next season လို့တောင်းလိုက်ပါအောင်ဒီချင်ဟုတ်ကဲ့ပါကဲဘာနာတီချေလို့ရှင်အခမ်းအနားစီစဉ်600ယနေ့ကျင်းပတဲ့ဝက်ဘီနာခမ်းနားပြည်မြောက်ကြောင်ကြီးညာချင်းခမ်းနားပဲဖြစ်ပါတယ်။ဒါကြောင့်မလို့ယနေ့ကျင်းပပြုလုပ်တော့ Point to Winnie Games and Activities in Preschool Teaching ဆိုတဲ့ဝက်ဘီနာခေါင်းစဉ်အောက်ကတီချေတန်နာရဲ့ဆွေးနွေးပူချမှုအစီအစဉ်အောင်မြင်စွာပြည်မြောက်ကြောင်ကြီးညာအပ်ပါတယ်တီချေလို့ရှင်။